免费都不交啊。我嘛，对，就也得，去交换地是多了，没有那个啥。对，交换那个是不是嘞？主要就那个那个地，他那边有啥啥，比如说狗皮西布啊的，那个或者地毛的国家。对吗？哎，地毛的嘛，所以交换点点多啦，这个地啦。哦。俄罗斯呢，哎。这么一个嘛，哎，你都要时间，你比如月底啊，你比如他来拉他来的啦，拉比如他拉三一点盖，八点盖不打的，哎，六秒的皮带，明天来看见了，第一你不打的嘞，第一卷股，看现在我们老难为的，现在我们老难的，哎，你的话喽，这么的话喽，嘛月底来洗棉被的，晓得啦，对吗？哎，那我喽，看他这看嘞。教你吧，不要啦，是不？教苦不必啊，你不要给他做呀，对不对？好嘛，好的。教不得了，亏不得上，教不得等于加班。哎，教苦不必啦，老师来看见了。不能白家来看见，教心里边也不好啦，你老师来看见了。哎，你我不的嘛，教你们心态了，对不对？好的不。心态了就，教苦那边就不留了，对不对？好的不。不是。你家如果不留了，我叫你们买了，我就叫你了。哦。叫我后来我买了，你叫你呢？叫我没有了，叫你呢？叫我叫你去加班哦。对吗？路里疲劳了，我对呀了，好啦。对吗？路里在做啥咯？他叫我那边在路在做，大爷呢？都家来了，别忘了我呀，喏。对吗？不要叫我那路多啊，多少过一年呀，喏。好的，你做了十三年了，喏。不，不蛮大，那那的。都看那边，不呢？就这路也肯定熬得来的。哦，好啦，对吗？好的，好的，路上来找些你以前打点的，对不对？这帮水叫我们不要的，对吧？对吗？我们要到到配菜嘛，叫他，叫他，比如哎，叫我。我的奶片的奶粉呢，就臭，要抹布打比较黏，没我呢。对吗？对吗？哎，那不是别的说的，看。哦。要那抹布打打那些呢，出来乱跑呢。哦。哎，那乱跑的就不要了。哈哈。说的那些，都乱呢，都来克里呢，他都伢来的呢。好的。我是刘丽亚咯，找你嘛，叫你家来的。在那边，那边。知道没？我来嘛，叫你呀。这当老师是吧？嗯啦，你阿姨。在那里，我叫你，我带也没过。哦。把皮肉来吹，找人家叫你啊，你比如找人家搞那个撇气的吧呢？嗯。搞那个撇气的对，第搞那对安的也气的吧呀？对吗？他的路也你他的我别细细的去的对哎叫你我骗没说不了了我们离人呢叫你我离离的去的我都得把这车把出来的呀嗯就是多少被路你路来了我们地我呢对吗叫你来哎呀对路线我们三位不你来撒下我呀大家老来爱叫你自家的来住的咯，嗯，哎，所以阿拉每日是阿每好啦咯，大的是阿大，大的是阿大伯咯，都变的是阿都变，哎，六七啦，六个家伙咯，对吗？你他的咯，苗苗的六个咯，对的，这开咯，六的啊，哎，六苗六每家啦嘛，有那印尼的搞我每下呀咯，对吗？对呀。有那么严厉的高腿呢嘞，我没有跑的。那没家跑的。没家跑的。好吧。路的都那么家屋的腿，我没家跑的。好的。要出来那个，这地方我们来拿出来看一下咯。要你没家的了咯。对吗？没来就叫起你的腿呢，我们就搞到自己也当不了么家了哩。好吧嘞。起也拿出来，哥哥哥哥这里来洗了啊，我呢。好吧，哎，路里对呀，我他。都没么家的海，没了，没了，没去玩了，没的，没的海。哎，俺俩来多少股了？
มันนั่นเองมาโอเชียโฟนคาลิซังกับซีเลเวนี่มามวยปัดหาวิตัวละเออไม่มาแล้วมันนั่นเองมามวยนั่นเองมาเลยมีข้าวหน้าด้วยเอาละมวยอยู่ปัดก่อนละเอาเดี๋ยวผมมวยอยู่เลยไม่มาปัดละซังกับซีไปแต่ช่วงเรียนเนี่ยตอนจูยี่เนี่ยซังกับยูบอดีเอาละเลเวนต้องปัดก่อนเลยอ๋อแล้วคุยอะไรไอ้มวยกี่จีบอยู่มวยนั่นลูยันนั่นเองดูเลยแบบนี้ละจับไปเนี่ยจุ่มเลยเย็นเลยก็เลยจ้ะเสียงมันฟังเสียงเสียงเขาเนี่ยไม่พอเลยไอ้ลูกอ่ะดูมวยเนี่ยมวยเนี่ยดูดีว่าเลยเสียงเลยไปตัวเย็นนั่นเองดูว่าเลยก็เนาะจะมาเลยถ้าแก่เราไอ้เดรสังเขาเนี่ยโอ้ยี่ท่ามาสระเช็ดลูเจ้าโอ้ยี่ท่ามาเลยก็เนาะจะมาดูดูเอ็ดดีเสียจีก็เดบูดาพยาบาลเนาะพุทธพญาတော့တော့မလောင်နေစက်လေးမလို့ဘယ်တော့မလောင်မှသူပြည့်စာပြောခဲ့တာမပါဘူးရတော့ရှင်ပါဗျာတကယ်တော့လူတွေမွေးကြတယ်ဆိုတာတော့အရှိကိုမရှိဘူးလူချင်းလူပဲတိုးနဲ့တိုးဟာလူချင်းလူကတော့မပေါင်းလို့မတင်းလို့အဖြစ်ဘူးရတော့ရှင်ပါဗျာဘာဖြစ်လို့လဲဆိုတော့ကိုသုံးမဲ့ပစ္စည်းဟာတမျိုးတည်းမဟုတ်ဘူးလေဟုတ်တယ်ဟုတ်တယ်ဆယ်မျိုးလောက်ထဲလည်းမဟုတ်ဘူးလေရှင်ပါအမျိုးတရာလည်းရှိခြင်းရှိပါပဲရှင်ပါအမျိုးတရာလည်းရှိခြင်းရှိပါပဲဗျာเนาะရှင်ပါဗျာဥပါရုပဲကျုပ်တို့လိုဘာမှမဟုတ်တဲ့လူကတော့ဥပါဟောခဲတာသုံးလိုက်ဟုတ်တယ်လားเนาะရှင်ပါဗျာဇာရွက်သုံးလိုက်ဟုတ်တယ်လားเนาะရှင်ပါအကုန်လျှောက်ပြီးတော့ခဲတာတော့ဇာရွက်တို့ဆိုကိုလှုပ်တတ်တာလည်းမဟုတ်ဘူးဗျာเนาะမလှုပ်တတ်ပါဘူးခင်เออไอ้ตัวမျိုးนี่กูไม่ลุกได้ไปแล้วล่ะเว้ยถ้าเนี่ยไม่ต้องแม้หนีลงไม่อยากอูยาเนาะใช่มั้ยต้องอย่าไอ้ตัวမျိုးหลัวแต่คราวเนี่ยกูซ้าเสียเนี่ยต้องเนี่ยล่ะไม่รู้ยาเนาะใช่มั้ยใช่มั้ยกูวุ่นเสียเนี่ยแล้วเว้ยต้องเนี่ยล่ะไม่รู้ยาเนาะถูกป่ะครับกูเนี่ยหนีเสียไทยเสียไอ้ยาเนี่ยต้องอ่ะล่ะไม่รู้ยาเนาะถูกป่ะครับกูหนีไม่กล้าถ่ายมาตาขึ้นรู้สิเต่าหยาမျိုးยาได้เลยอ่ะเนี่ยคัดทูว่าได้ซีเว่ต้องอ่ะไม่รู้อูยะเนาะใช่มั้ยคุณน่ะပြောတယ်လို့အသုံးဆောင်ပြီးစီရဲဥပဒေရတောင်လေးလေးသုံးတာတို့ဟုတ်တယ်လားเนาะใช่ပါဗျာအဲလိုမျိုးလို့တခါတည်းအဲစာရွက်ကလေးလေးသုံးတာတို့ခဲတာကလေးလေးသုံးတာတို့အချိတ်ကလေးလေးသုံးတာတို့အကုန်အသုံးပြုလုပ်တဲ့ဆိုလို့ရှိရင်လူတစ်ယောက်သုံးတဲ့ဟာကသူသုံးတဲ့ပစ္စည်းကိုရေတွက်ပြသားမှာလို့ဆိုတော့ပြည့်စုံရေတွက်ထိုင်မှာရေတွက်ထိုင်မှာเนาะဟုတ်ပါဗျာအမျိုးမျိုးต้องการอะไรเนาะต้องได้ซีต้องได้ตังนาโกดังเนาะเสียซับปยารู้ว่าแล้วต้องด่าแล้วเนาะต้องดีครับครับโอ้ยอีโอต้องได้อีขวดเดียวแล้วต้องด่าแล้วเนาะครับผมแต่ขวดแล้วกูลุกตัดห่าบ่ฮู้ยะเนาะลุกตัดครับเออไอ้รู้สิว่าตรุลุกท่าล่ะดิก็อ๋อโหลถ้าลูนี่ห่าเบ้ก็บ่ลองว่าไอ้รู้မျိုးรู้บ่สิฮู้ยะเนาะเตยนะครับเบ้ก็บ่ลองว่าบ่สิฮู้လူဝဲတခါလဲအလူသုံးပစ္စည်းကိုလောက်တာတော့လူသုံးပစ္စည်းလောက်တဲ့အခါကျတော့သူကြီးတဲ့သုံးသလားလို့ဆိုပြန်သုံးမှာတော့တော့ရှင်ပါဗျာသူများတဲ့လူရေသုံးညပဲသူလောက်တဲ့ပစ္စည်းပေါ့တော့ရှင်ပါဗျာအဲ့ဒါလိုပဲသူများတဲ့လူရာနေပြီးတော့သူလောက်တဲ့ပစ္စည်းသုံးတယ်လို့သူများတဲ့လူလောက်ကြတဲ့ပစ္စည်းအမျိုးမျိုးလည်းပဲသူကနေပြီးတော့ကြရအောင်ယူသုံးတာပဲမဟုတ်လားသုံးပါရဲ့အဲ့လိုသုံးတဲ့အခါမှာတော့သူလုတ်တဲ့ပစ္စည်းကိုသုံးတဲ့အခါမှာလုတ်တဲ့ပစ္စည်းရဲ့လုတ်တဲ့အင်အားတွေရှိသေးရဦးရနော်ရှိရပါဗျာအဲ့လုတ်တဲ့အင်အားတွေကိုအချိန်လဲပဲပေးရတတ်တယ်တပ်ပစ္စည်းအရင်နည်းပစ္စည်းလဲပေးရတတ်တယ်ဟုတ်တယ်လားနော်အဲ့တော့အဲ့ဓာတွေကိုကိုကနေပြီးတော့တခါလဲလုတ်ဆောင်နေရတယ်လို့ဆိုရဲလုတ်အားလဲပေးရတယ်လို့ဆိုရဲကြအဲ့ဒီလက်တဘူးတွေပဲမဟုတ်လားတဘူးတွေပါပဲအဲ့ဒီအလုံးလုံးတဲ့သူကအဝတ်လဲဝတ်နေတယ်အစားလဲစားနေတယ်အိမ်နဲ့ညာနဲ့လည်းနေနေတယ်ဟုတ်တယ်လားတော့သူမကြပါလို့ရှင်ကုသဖို့အတွက်တခါစေဝါတော့ပါလို့ဝယ်ရချရတယ်ဘယ်လိုမဟုတ်လားကတော့ဟုတ်ပါတယ်ခင်အဲ့လို့ဆိုတော့အဲ့ဒီသူကလုတ်တယ်လို့ဆိုရင်သူလုတ်တဲ့အတွက်အဲသူအဲ့ဒီပစ္စည်းတွေကိုသူလိုအပ်တဲ့ပစ္စည်းတွေဝယ်ထိုင်ဖို့ရအတွက်ကလည်းအဘောပေးရမှာပေါ့နော်ပေးရမှာပေါ့ခင်အဲ့တော့ဈေးတည်းကြီးဈေးဝယ်တယ်ဆိုရင်ပြုတ်တော့တာမာမဲ့တခါဒါဘလောက်လဲဘလောက်ဆိုလို့ရှင်တော့ကိုယ်ကတည်းကပေးနိုင်တယ်ဆိုဝယ်လာခဲ့အဲ့လိုမဟုတ်လားကနော်ဟုတ်ပါတယ်ခင်က
ก็พนักเวลูเวอุทุเวลูเวฮอดว่าเนาะพนักก็เลยพนักเดียวผิดผู้ด้วยสิลุกได้ดูเนี่ยแค่กูลุกอะไรไปเนี่ยพาไปเนาะไม่เนี่ยอุทุลุกได้สิแลอุทุเวสิแลอุทุลุกได้ดูเนี่ยถ้าเฉยนี่บ่เนาะลุกอะไรอ่ะชื่ออ่ะสิแล้วจ้ะไอ้น่ะนี่กูย้อมไปนี่แหละดูสิเนาะย้อมไปนี่แหละตัวดูย้อมไปกะตัวเลยยั่วมาหมดล่ะยั่วมาไอ้ลูกสอลูกเนี่ยပြောสิเนาะเดี๋ยวเนี่ยเดี๋ยวเนี่ยไม่ดีเนี่ยเนาะถูกต้องมั้ยสุดในสภาประมาณတော့ไม่หลุပြောတာပေါ့เนาะใช่มั้ยไม่สุดอ่ะบารုံးลงไม่เยไม่ซุยหลุပြောတာပေါ့เนาะใช่มั้ยซุยสุดอ่ะบารုံးก็ซุยสุดเสร็จแล้วပြောတာเนาะใช่มั้ยไม่สุดอ่ะบารုံးลงสุดเฉยไม่สุดอ่ะย้อนอ่ะย้อนย้อนใช่มั้ยไม่สุดในสภาไม่ตะกะสุดในปาลีอ่ะนี่ลาในตัวชื่อเนี่ยเนาะไม่ตะกะซะย่อล่ะเว้ยใช่มั้ยเอาป่ะเนาะใช่มั้ยตะคู่นึงตะคู่ย่อไล่ส่วนเช่ไม่ตะกะลงไล่ส่วนตัวย่อล่ะเว้ยป่ะเนาะใช่มั้ยไอ้တော့ပြောมั้ยสิตูเนี่ยดูอ่ะอกุโลหลุเตี่ยวเนี่ยเตี่ยวอ่ะไม่สวยดีใช่เปียเนาะถูกป่ะครับพอรู้สึกเนาะตูแล้วบามาไม่หลุดอ่ะพูรู้ไม่ใช่หูบามาไม่หลุดพูรู้ไม่ใช่หูถูกต้องล่ะเนาะใช่มั้ยเออแล้วตัวแล้วแต่คากูหลุดได้ปิสิแล้วเว้ยตัวไม่ต้องพูรู้ไม่ใช่หูဟုတ်တော့ပါပြန်ပါလေအဲ့တော့ကိုလုတ်တဲ့ပစ္စည်းတွေသူတို့သူတို့သုံးညသူတို့လုတ်တဲ့ပစ္စည်းတွေကိုသုံးညနဲ့ဟောအဲ့လိုမျိုးလို့ဆိုရခါကြတယောက်နဲ့တယောက်ကကိုယ့်အကူလုတ်ပြီးတော့ကိုယ့်ဘာသာကိုသုံးညလည်းမဟုတ်ဘူးမဟုတ်လားပြန်ပါလေမခွေးတွေပဲဖြစ်ဖြစ်နွားတွေပဲဖြစ်ဖြစ်ကြက်တွေပဲဖြစ်ဖြစ်ဝက်တွေပဲဖြစ်ဖြစ်ဘယ်ကောင်းမလားဖြစ်ဖြစ်အဲ့လိုလုတ်တာမရှိဘူးဗျာနော်ပြန်ပါလေလူပဲရှိတယ်နော်ဟုတ်ပါလေဗျာဟောလူပဲရှိတာဖြစ်တဲ့အတွက်လူဟာတိုးနဲ့တိုးကတော့မိတ်ဆွေဖြစ်တာကိုလို့ဆိုတာမျိုးပေါ့ဗျာเนาะမှန်ပါဗျာခဏညွတ်တို့တွေကသကလုံးလည်းမသိပါဘူးဗျာเนาะမှန်ပါသကလုံးရဲ့အနေအထိပဲလည်းမသိဘူးလေမှန်ပါဗျာအဲသကလုံးရဲ့အနေအထိပဲမသိတဲ့ခါကျတော့ညွတ်တို့လည်းပဲအဲ့သကလုံးရဲ့အနေအထိပဲအတိုင်းလူကလှုပ်လှုပ်နေတယ်လို့ဆိုတာလည်းမသိဘူးပေါ့ဗျာเนาะမှန်ပါအဲ့တော့လှုပ်လှုပ်တာတွေကကို့အတွက်ကိုလှုပ်တယ်လို့ဆိုတာသိရတာမဟုတ်လားเนาะမှန်ပါဗျာဟုတ်ဒီဝယ်ရဲ့ဆိုတာဘာလို့သားဝယ်တာဆိုကိုယ့်အတွက်ကိုလိုလိုသားဝယ်တာပဲမဟုတ်လားဟုတ်ပါရဲ့ဗျာဈေးရောက်တဲ့သူကလည်းပဲဘာလို့ရောက်တာတော့လို့ဆိုလို့ရှိရင်ဈေးရောက်လို့ရတဲ့ပစ္စည်းတွေကအများဆုံးလေးနဲ့သူ့ရဲ့အသက်မွေးမှုမှာအသုံးချဖို့ရန်အတွက်သူဈေးရောက်တယ်လို့ဒီလိုပဲပြောပါမဟုတ်လားပြောပါပါဗျာအဲဈေးရောက်တဲ့သူကလည်းဘာလို့ရောက်တာဆိုသူ့အတွက်ရောက်တာပေါ့လို့ပြောပါနော်ပြန်ပါဗျာကဲဈေးဝယ်တဲ့သူကလည်းဘာလို့ဘုဝေရာတော့ဆိုသူ့အတွက်ဝေရာပေါ့လို့ပြောပါပဲမဟုတ်လားပြောတာပေါ့ဗျာအဲ့ဒါလိုပဲအခုဗျာဒါဦးတော်တော့တခါလဲတော့ဟိုတိုက်ကြီးဆောက်နေကြတော့တမန်ဗျာအဲ့တိုက်ကြီးဆောက်နေတယ်ဆိုတာအခုဆိုဆောက်တဲ့သူတွေကိုရုပ်တို့တရုပ်တို့တထက်တဲ့တွေ့နေရတာပဲမဟုတ်လားတွေ့နေရပါတယ်ဟိုအဖြတ်လို့ဖြတ်ဟိုအထောင်လို့ထောင်နဲ့လှုပ်နေရတာမဟုတ်လားလှုပ်နေတာဟိုအားတွေတူးလို့တူးဟိုအားတွေလောင်းလို့လောင်းနေလှုပ်နေတာနော်တကယ်ဆိုတော့လည်းသူတို့ဘာလို့ဘုလုပ်တာတော့လို့မေးလို့ရှိရဲ့ဟုတ်တယ်လားသူတို့အတွက်မဟုတ်ဘူးတော့ဟုတ်ပါရဲ့ခင်ဗျာဒါပေမဲ့သူတို့ကတော့သူတို့အတွက်လုံးလုံးတာလို့မထင်ဘူးလားထင်ပါတယ်ခင်ဗျာချင်းကြပါရဲ့တော့ဒါဟုတ်ပါအဲ့ဒါလိုပဲသူတို့အောင်တော့လည်းပဲတခါတည်းအဲ့ဒီတိုင်းကြီးဆောက်တယ်ဆိုဘာလို့ဘုဆောက်တာလို့ဆိုတော့သူတို့အတွက်ဆောက်တာပေါ့လို့ထင်မှာမဟုတ်လားဟုတ်တယ်ခင်ဗျာအကုန်လုံးလူတွေကတော့မကြည့်ဘူးကြတော့ကိုယ်အတွက်ပဲကြည့်တာဟုတ်ပါတယ်ခင်ဗျာတကယ်တော့တယောက်နဲ့တယောက်ရဲ့အတူတူလုပ်နေကြတာတွေဆိုတဲ့ခါကျတော့တော့ပြန်ပါအဲသူတို့လုပ်တာကိုကိုတော့ကိုလုပ်တာကိုသူတို့သုံးပေါ်တော့ပြန်ပါဗျာအဲဆိုတယောက်နဲ့တယောက်ရဲ့ဆက်စပ်ပြီးတော့တကသူတို့လုပ်တာမျိုးကိုလုပ်တတ်သလားသူလုပ်တတ်ဘူးလေလုပ်တတ်ပါဘူးလုပ်တတ်ပါအဲတကယ်ကိုသုံးတာမျိုးရောသူတို့သုံးနိုင်သလားဆိုတော့သူတို့မသုံးကြဘူးပေါ့နော်ပြန်ပါဗျာအဲလို့ဆိုတော့သူ့ဟာနဲ့သူပဲအလုပ်ဖြစ်နေတာပေါ့နော်ပြန်ပါအဲလို့ဆိုတော့ဒါပါရောပြီးတော့လူတွေဟာတိုးတဲ့တူရောနေတယ်ဆိုတော့ကိုတယောက်တည်းရက်တီလို့မရဘူးလို့ဆိုတဲ့အထိပဲပေါ့နော်မရပါဘူးခင်ဗျာဟုတ်ပါတယ်ကိုတယောက်တည်းရက်တီရပြီလို့ဆိုလို့ရှိရင်စိတ်ကြည်ကြတာရာနော်ပြန်ပါပါဘူးအထူးအဖြစ်တော်ကြောင်ဘုံကြီးလို့ဆိုတဲ့သူတွေကတော့တော်ထဲမှာတယောက်တည်းတော့သွားတော့ရက်တီနေရတာပေါ့နော်ပြန်ပါပါဘူးရက်တီနေရတဲ့ခါကျတော့အဲတော်ကြောင်ဘုံကြီးမှမဟုတ်ပါဘူးတချို့ကတော်ထွက်တဲ့လူတွေလည်းရှိတယ်ရာနော်ပြန်ပါပါဘူးအဲ့တော့တဲ့လူတွေလည်းပဲတကယ်တော့သူတို့ထွက်လာရတယ်တော့လည်းပါသူတို့မပြောဘူးရတော့
ဒီမှာဗျာအမပြောတဲ့ခါကျမပြောပြောဘူးတခါလည်းနေရမှာပဲဆိုပြီးကလာဘာလို့တော်လို့ဆိုတော့သူတို့တော့ကြောင့်ဘုန်းကြီးဖြစ်နေထွက်လာရဖြစ်ဖြစ်တော်ထွက်တဲ့ပုတ်တော်ထွက်လာတဲ့လူတယောက်ဖြစ်နေတော်ရဲထွက်လာရဖြစ်ဖြစ်အဲသူရဲ့စိတ်ကူးကငကိုနေခဲ့တဲ့လူတွေပဲစိတ်ကူးမှာမဟုတ်လားတမန်ပါဘုရားအဲ့လိုစိတ်ကူးနေဆိုသူရှိတာလူတယောက်ထဲရှိတာလို့ဆိုတဲ့ခါကျတော့ကဲဘယ်နဲ့လောက်ဝင်လဲနော်တမန်ပါဘုရားအဲ့လိုဆိုတော့သူစိတ်ကူးကအဲစိတ်ကူးကတခြားဖြစ်နေတာတခြားဆိုရင်သူသိညင်ပါဘောနော်ညင်ပါဘုရားအဲ့တော့ကျတော့ကြောက်တော့ပါပဲဗါရယတိစိတ်ဖြေယတိစိတ်ဖြေဆိုတော့เนาะညီမယတိစိတ်ဖြေဆိုယတိရနေပြီးတော့ဘာလို့တော့ဆိုတခုကိုသူလောက်တဲ့ကြိုးတွေထုံးနေထုံးနေပေါ့ဗျာเนาะညီမအဲ့လိုနဲ့တခါတဲ့တခုကိုတခုခါဆက်ဆက်ဓာတ်တွေလောက်ဖြစ်လောက်တာလောက်နေပေါ့ဗျာသူတွေးရတွေးနေရတာเนาะဟုတ်တယ်အဲ့ဒီအတွေးတွေဘာကြီးလဲသူစိတ်ရောက်သွားပြီလို့ဆိုရင်တော့သူတယောက်ထဲနေလို့ဖြစ်သွားပြီပေါ့เนาะညီမညီမတကယ်ကိုစကြေတယ်ဗျတော့စကြေတာပေါ့ဗျလူကတယောက်တည်းနေနေကြမှာမရှိတာဆိုတော့တယောက်တည်းနေရပြီလို့ဆိုတဲ့ခါကျတယောက်တည်းနေနိုင်အောင်အတွက်ဆိုလို့ရှိရင်စိတ်ဖြေတဲ့သဘောမျိုးနဲ့ဟုတ်တော့လုံနေရတာမဟုတ်လားလုံပါတယ်ဗျအဲ့ဒါကိုယတိစိတ်ဖြေလို့ပြောတာတော့ထွက်လေဝေလေရလည်းယတိစိတ်ဖြေပဲဗျတော့ပြန်ပါဗျအဲ့လိုပဲထွက်လေဝေလေနဲ့တခါလဲဟိုဟာရှုတရားရှုတချို့ကြတော့ဒိတ်ဒိရှုလို့ရှုကျေရီရှုလို့ရှုပေါ့ဗျာတော့ပြန်ပါအဲ့ဒါတော့အိန္ဒိယပုဂ္ဂိုလ်တွေပေါ့နော်ပြန်ပါလေရှူရင်ရှူတယ်သူတို့ကလည်းဘာဖြစ်လာလို့ဆိုကျေတွေလည်းတိတိလာတာကြာတော့ငင်ပါလေပြန်ပါဘောပဲကျေရပဲလို့နေတယ်ပဲကျေရပဲလို့နေပဲကျေနေပဲကျေနေဘလို့ဝေးတယ်ဟုတ်တော့ပြန်ပါအဲ့လိုမျိုးတွေခါလည်းတိလာဒါဘာလို့တိလာတော့လို့မေးလို့ရှိရယ်ယတိစိတ်ဖြစ်လို့လို့ဗျာတော့ပြန်ပါဗျာလူတွေလည်းအတူတူမနေလို့တော့ပြန်ပါလူတွေလည်းအတူတူနေတဲ့လူတွေတော့ဘယ်တရားတွေကြည်နိုင်ပါတော့ဗျာတော့ကြည်နိုင်ဘူးဗျာကြည်နိုင်ဘူးလူတွေတော်များများဟာတော့မြင်ပါဘာကျေပဲနဲ့ပေါ်တယ်ဆိုတာသိတာကိုသိလို့နော်ပြန်ပါဗျာဟိုထောက်တဲ့နေတော့ပြင်လဲတဲ့သွားပြီးတော့ငားများတယ်ဆိုရင်လူရှိတာပေါ့နော်ပြန်ပါပြင်လဲတဲ့ငားများတယ်ဆိုတော့ဘယ်နဲ့ငားကိုပြင်လဲတဲ့များရတာလားပြင်လဲတဲ့တိုက်တာပေါ့ခူလားလို့ထင်တာပေါ့နော်ပြန်ပါတို့လည်းမသိပါဘူးအဲ့သူပြောပြပါသိတာပေါ့နော်ပြန်ပါဗျသူကတော့ညွတ်တို့တယ်လဲနေတယ်သူကလည်းပဲလူတော်ပဲဗျနော်ပြန်ပါဗျအဲ့သူကသူ့ရဲ့အိမ်ထောင်သားသမီးတွေပေါ့နော်ပြန်ပါသူ့အိမ်ထောင်နဲ့သူ့သားသမီးတွေကိုငားများပြီးတွေ့တာဟုတ်ပြန်လဲလဲသွားပြီးတော့ငားများပြန်လာပြီလို့ဆိုလို့ရှိရင်တော့တခါလဲ6တရားကသူ့လေကြီးနဲ့အပြည့်ပေါ့နော်ဟုတ်ပြန်ပါတော့သူကငါးတွေကိုပြီးတရားလောက်ရှိတဲ့နေရာပါခါတိုင်းငပြားကြီးချတာအင်းမငပြားကြီးချတယ်ဆိုတော့ငပြားကြီးယူချတာမဟုတ်ဘူးဘာချတယ်လို့လဲဆိုတော့အဲ့လေရက်နေအောင်ပေါ့ဗျာဩကြောက်ချတယ်ကြောက်ချတာအင်းမကြောက်ချတယ်ဆိုရင်အဲရေအဟုတ်ပဲစီးတယ်လို့ဆိုလို့ရှိတယ်ခါတိုင်းကြောက်ကအဲဒီဘက်ပါပေါ့နော်အင်းမအဲကြောက်ကနေပြီးတော့အောက်ကိုတခါလဲဘာလို့တခါလဲပေးတရားဆိုလို့ရှိရင်ပေး300မကကျူရက်ချရတယ်ကနော်တင်ပါတင်ပါအဲပေးတရားနေဆိုအထက်တဲ့တယ်ပဲနေပါဘောနော်တင်ပါပေး300မကရှည်တဲ့ခါကျတော့ဟိုအောက်ထဲရောက်ပါအဲ့ပေး300မှာအဲနှစ်ခိုင်းလောက်ဘာငပြားကြီးတစ်ချောင်းနှစ်ခိုင်းလောက်ငပြားကြီးတစ်ချောင်းတတ်တာတွားဟုတ်နော်တင်ပါအဲ့ငမကြီးတွေကိုတစ်ခါပြန်ပြီးတော့လေကြီးကိုဆွဲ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 ပြီးတော့ဘာလို့ဖြစ်ပြတော့ဗျာနော်ဖြစ်တဲ့အခါကျတော့အဲ့မှာငါးတွေပါလာတာပေါ့အောက်ထက်ငါးတွေပေါ့ဗျာတင်ပါဗျာအဲ့ငါးတွေကိုဖြုတ်ငမကြီးကိုလည်းဖြုတ်ပေါ့နော်တင်ပါအဲ့လိုနဲ့တစ်ခါလဲအဲငါးတွေကိုခါတော့စုထားအဲ့စုထားတင်ပါပြီးအကုန်လုံးဖြုတ်လို့ပြီးပြီလို့ဆိုတဲ့အခါကျတော့တစ်ခါပြန်ပြီးတော့ငမကြီးတွေပြန်တက်ကြည့်ချီပါရဲ့ပြန်ပါကြည့်ပြီးတော့အဲ့ဒါကိုချပြအောင်ဗျာပြန်ပါဗျာအဲချတဲ့အခါကျတော့အဲ့ဒီကကိုချပြီးပြီလို့ဆိုရဲအဲ့ငားတွေကိုသူကတခါလဲခွဲတာစိတ်တာအရှိကဖြတ်တာလုံတော့အောင်ဗျာပြန်ပါဗျာလုံပြီးပြီဆိုရဲအဲ့ဒါတွေကိုအကုန်လုံးချမ်းပြုစိတ်ပြုပြီးသွားပြီဆိုရဲတခါလဲအကုန်လုံးလှမ်းထားရတာပေါ့သူ့လေပေါ့ပါနော်ပြန်ပါဗျာလှမ်းထားလိုက်ပြီးတော့ဟိုရစ်နေကိုချထားတဲ့ငားကြီးကြီးပြန်ဆဲပြန်တော့ဗျာပြန်ပါအဲ့လိုလုပ်နေတာကြတော့ဟုတ်တယ်ဗျာသူဘယ်လောက်ဝေးတယ်လဲလို့ဆိုရှင်
အဲ့ဒါတနေ့ဝတော်နဲ့သွားရတဲ့နေရာမှာပေတရားနဲ့တယ်ပြင်လဲရပါတော့အဲ့ဒီမှာတော့ခါရဲဝါဖုံကြီးနေတယ်ဟိုရင်းနေတယ်ကြာကြာဖောက်ကြာဖောက်နေလောက်ထားတယ်ကြာဖောက်နေလောက်ထားပြီးတော့ငါးကြီးအများကြီးရဖို့ရအတွက်ဒီဖောက်ကြီးရဲ့ဒီဘက်ကခါပိုက်ကြီးဒီဘက်ကပိုက်ကြီးအဲ့လိုချထားတာပေါ့ကွာနော်ပြင်ပါတယ်အပိတရားတက်တာတော့အဲဟောပိတရားတက်တယ်ဆိုအဲ့ဒီဖော်ကြီးအဲ့ဒီညာနေနေအောင်ကဘယ်လိုလုပ်တဲ့တုံးလို့ဆိုရင်ပေါ့အဲ့အောက်ထပ်မှာတစ်ခါတည်းဆိုတော့တော်တော်ခက်ခက်ခဲခဲပေါ့နော်ပြင်ပါအဲ့ဒီပိတရားအထိလည်းပဲငုတ်တယ်ပါလေနော်ဘယ်ငုတ်နေမှာလဲအဲအဲ့ဒါကိုတစ်ခါတည်းဆိုတော့နီလာနဲ့ဆိုတော့ငုတ်ပြူပြီးအဲ့လိုလုပ်တာပေါ့နော်ပြင်ပါအဲ့ဒီဖော်ကြီးကနေပြီးတော့တရက်ဒီဆိုတော့ဟိုဘက်ကိုထွက်ခွာသွားတယ်ပြင်ပါဗျာပြင်ပါခဲ့ပေါ့ဖောင်းကနေလို့ဟောနေပြီးတော့အဖေကကိုကခရကောကနေပြီးတော့တရက်တည်းလာတယ်။ဟောရောက်ဟာ။ဒီမှာအဲ့ဖေကနေပြီးတော့လည်းတရက်တည်းအပူတော့သွားတယ်။ဟောသူ့တယောက်တည်းဒီမှာဟောလေးကြီးတော့ဒီမှာဗျာ။ဒါဆိုရင်လည်းကြောက်စရာကြီးရတော့ပဲ။ကြောက်စရာပေါ့ဗျာ။ကြီးတယ်မကြီး။ကြီးတယ်မှာ။ဒီထက်ပါအဲ့ဒီထက်ပါစားလက်ပြီးချက်ပြုတ်တော့တယောက်တည်းရတော့ဒီမှာသူ့ရောက်ပါဘူး။အာဒီလိုခါရဲဝရနေတပါလေးလည်းရှိတာရပါလားပြန်ပါအဲ့ဒါဟိုလေးကိုကိုမြရတယ်တော့ကိုလေးကိုသူမြရတယ်တော့မရှိပါဘူးတဲ့ဟုတ်ကိုနဲ့ကိုပဲတဲ့ဒါနဲ့ကျုပ်ကသူ့မေးရဟာမေးအဲ့လိုဆိုရင်တော့ဘာမြရလို့လဲကွာဆိုဘာတော့မြရဘူးတဲ့ဘာမှမမြရဘူးဆိုမေးအရှိတောင်တောင်မြောက်ကိုဘယ်လိုခွဲလို့ကွာလို့ကျုပ်ကပြောတာပေါ့ကွာတော့ပြန်ပါကျုပ်ကပြောတဲ့အခါကျနေဆိုရင်တော့နေထွက်တဲ့အရာကိုတော့အရှိမောတဲ့ဟုတ်ညကြရင်တော့ဟောညကြတော့ကျဲကိုကြည့်ထားတာတဲ့ဒူဝကျဲဒူဝတော့မဟုတ်ဘူးသူကဒူဝလို့လည်းမသိဘူးအဲ့ဒီကကျဲကိုကြည့်ထားဆိုတော့အဲ့ဒီကျဲကအမင်းကအဲ့ဒီနေရာမှာရှိလို့လားကွာတဲ့ကျုပ်ကမေးတာပါတော့ရှင်ပါအမင်းကရှိတယ်တဲ့ဟုတ်ဘာလို့လူနေတော့ရှိတာပေါ့ဗျာတော့ရှင်ပါဗျာပဲကျဲပါအမြင်ကတော့ဒီနေရာမှာရှိတာမဟုတ်ဘူးဗျာနော်ဟုတ်တယ်ပါဗျာအဲကျဲတော့ဖြစ်ဒီတကူလာပါဆိုရင်တော့ဒီနေရာရှိတယ်ဆိုရင်အဲကစုံလာကြာရှိတာမဟုတ်တော့ဘူးညီမဟုတ်တော့ကစုံလာရှိတဲ့ကျဲလည်းနေုံလာကြာရှိတာမဟုတ်တော့ဘူးဟုတ်တော့လားနော်ဟုတ်တယ်ဗျာအဲဒီကျဲဒီလာပါမှအဲ့တော့ပုံမှာရောက်လာတယ်ဆိုရင်အဲ့ဒါပဲရှိတာဆိုတဲ့အခါကျတော့ ဤကိုမတိကြဘူးလို့ကျွန်တော်ပြောကြဆိုပါနော်ညီမဟုတ်အဲ့ဒါတော့မှသူ့ဆွေပင်လည်းကိုနေဝတ်နေပါတော့ပြန်ပါတတိပဲဗျာနော်ဉာဏ်တပါးဗျာဟုတ်ပါအဲပြန်လာပြန်လာပြီလို့ဆိုရင်ပြန်လာတော့မယ်ဆိုတော့လည်းအကြောင်းကြားလိုက်တာပေါ့နော်တယ်လီဖုန်းတော့မပါဘူးဗျာတို့ဆိုပါအဲ့ခါတယ်လီဖုန်းလည်းလက်တယ်လီဖုန်းတွေမပေါ်သေးဘူးဗျာမပေါ်သေးဘူးဗျာအဲသူလာတော့မယ်လို့ဆိုရှင်အဲ့ဖော်ဝါနေတစ်စင်ကြားလိုက်တာဟုတ်ကြားဖော်နေပေါ့ဗျာရောက်တော့တော့ဒီနေ့ကိုအဲတခါတော့အဲ၃ရက်ကိုတခါတော့ဒါနဲ့ဒီကငါးတွေကိုကုန်းပေါ်တယ်ကုန်းပေါ်စားစရာတောက်စရာတွေကိုဒီလာပို့ပေါ့ဗျာဟုတ်ပါဘူးအဲလို့ဆိုတော့အဲ့ဒီလူတွေကနေကြောက်ကြတာဆိုတော့ဟိုလေသူသားတွေတို့သမီးတွေတို့ဇနီးတွေတို့အတူပြီးတော့တခါတော့ကုန်းပေါ်နေကြိုးနေကြတာလေဟုတ်သူရောက်လာပဲဆိုရင်ပေါ့နော်ပြန်ပါအဲတကယ်တော့လည်းပဲအဲ့ဒါနေပဲစားနေရတာတဲ့စားနေကြတာပေါ့ဗျာနော်ပြန်ပါဗျာအဲဒီသမီးတွေဆိုဘာမှမပူအောင်တဲ့ဟုတ်နော်ကဲဗျာသူလည်းထောင်ကြလာရောဟုတ်လားပြန်ပါအဲသူဝေးမှလုံးတဲ့သူကနောက်ကြယူရတော့တာပေါ့နော်ဟုတ်ယူလို့မရဘူးလေသူဘာမှမလုပ်တတ်ဘူးပြန်ပါဘာမှမလုပ်တတ်ဘူးဆိုရင်သူဗာစားပါတော့နော်မလုပ်တတ်လို့ပါဗျာဟုတ်တယ်အဲ့တော့哦ဒီလိုကတခြားဒီအဲ့တဲ့ကဘာအဲ့တော့ဟိုတယ်ထောင်ကြလာတဲ့သူတိုင်းရဲ့သူတွေကသူတို့အိမ်ထဲကနေပြီးတော့ထောင်သာလာတွေ့နေတယ်အဲ့မင်းတို့မိဘလေးတော့သူနေရပါပြီသူနေရပါပြီဒီလိုပြောရတာเนาะအဲ့မင်းတို့စိတ်မပူနဲ့เนาะဟောဘသူ့ကိုငါမင်းတို့ထွက်လာလို့ရှိရင်ယူရမယ်လို့ဆိုတာငါပြောပြီးသွားပြီတဲ့ဟောသူတို့လည်းပြောသေးကြတာเนาะဟုတ်ဒီမှာပြောမယ်မဆိုးလို့ဟာအားငယ်မဆိုးလို့ပြောရအောင်ဟောတာပေါ့ဒါတော့လည်းအဲ့ဒီသူရအားငယ်နေတာဘယ်လိုလုပ်ဖြစ်တော့လူကြပါဘူးတဲ့အဲ့ဒီဘင်းကောင်ကိုဘိုးကကိုလူကျင်တာလို့လည်းပြောသေးတာညာနော်ပြောပါပေါ့ဗျာ
ဒါပေမဲ့သူတို့သူတို့မိမတော့ပြန်ရမှာမဟုတ်တော့အောင်နော်ဟုတ်ပါရဲ့ဗျာအဲ့လိုပေးသားမယ်လို့ပြောတဲ့ဟာလေးတွေကတော့လည်းငယ်လေးငယ်ဥမာမဟုတ်လားညီမအဲ့ဆိုတော့အဲ့ဒါတော့ရမှာပေါ့ဘာလို့မင်းတို့ကလည်းအတိရတာဘူးမကောင်းလားလည်းပြောတယ်သူကောင်းဘူးတယ်ဆိုတော့အဲ့လိုပြောတာညာနော်ညီမသူကတော့ဒါပြောချင်လို့မဟုတ်ပါဘူးမသိဘူးလို့ပြောဆိုတာပေါ့နော်ကျေးဇူးစားတယ်ကိုမသိဘူးပေါ့ဒါကိုပြောချင်တာပါနော်ညီမလေးအဲ့လိုမဲ့ကံပဲလှုပ်ပြန်လာတတ်တယ်ကွာလို့ဆိုရကြ။ဟိုလေလေကကဘကတိုက်နေတာပဲ။အော်။အဲ့လေတိုက်တဲ့ဘက်ကိုယ်ကသွားတာကွာလည်းကန်းသွားတာပဲ။ဟောအဲ့လိုပြောတာကြာတော့။ဒီအမတ်သားလေးပေါ့နော်။ဒါပဲသူတို့ဖတ်တာတော့။ဘယ်နဲ့ကဘကကိုလေလာလာလားလို့အောက်ဝင်တယ်။ဟောလေဒီကကဘကနေပြီးတော့သူတို့ပင်လယ်ထဲကိုလာနေတယ်ဗျာနော်။အော်အဲ့လိုပြောရတယ်ဗျာနော်အဲ့ဆိုဟမ်စာအုပ်တွေမှာရေးတယ်လေဘလို့ပင်လယ်ထွက်တဲ့လူတွေကအေးပင်လယ်ထဲမှာလမ်းပြောင်းရင်မြောက်ရက်ကကျန်ရဒူဝိုကျဲကိုကြည့်ပြီးပြန်ရတယ်ဆိုတာမှားတယ်ဗောအဲ့လိုလားခဲမှားပါဒူဝိုကျဲသူသိရတော့ကမင်းတော့ဒီလားတင်းလေဆက်ရောက်လာပါလေကျေပြောတာပဲဟုတ်တော့ဒူကျေကိုမင်းသိလားလို့ဒါမေးကြလေမင်းသိလားလို့ဒါမင်းကမဟုတ်ကိုမကြည့်ဘူးဟောမင်းသိသလားတော့လေမကဘီနဲ့မှာဒူကျေကြည့်ရလို့ဘယ်နှယောက်ရှိလဲဆောင်းကလိုက်ပါပါနာလေအဲ့ဒီမိမောင်တို့ဘာလို့ပေးလဲဘူးတို့ဆောင်းဒီခါပါလို့ပါရုံနဲ့မြို့ကကောင်းကင်မှာရှိနေတာတိပါဖြစ်မှာနော်ဒူကျေတော့မြောက်ရရှိရလို့မြောက်ရမှာရှိရလို့စားရဲအဲ့လိုပြောပါဘူးဟုတ်တယ်တော့ကိတဲ့တော့ကိတဲ့ကတော့ဒူဝဉ္ဇေမြောက်ရရှိတယ်လို့ပဲတည်တာပေါ့နော်ဒီမှာလည်းမြောက်ရရှိရတည်တာဒီလိုတော့ဒူဝဉ္ဇေကိုတည်ဘူးတော့တည်ဘူးဗျာဟုတ်တယ်ကဲတော့ဒူဝဉ္ဇေပြကိုပြအောင်ပါတိုင်ပါဘုရားမြောက်ရမှာလေဟိုပေါ်တစ်ခုလုံးတည်ရတော့ဆရာဒူဝဉ္ဇေလုံးလေးလေးနေတာဟာဒူဝဉ္ဇေလို့ပြောတာပဲဗျာနာခုနစင်ကြီးအဖျားဆိုအဖျားမှာလေဟုတ်ကဲ့လာစားနေလို့ဒီကြဲရတယ်ဘာလို့ခဏစကြလိုက်မြောက်ရမှာပဲလေဒီလိုလေးတိပိကောက်ပုံလေအဲ့ဒီကထိတ်ဆုံးကဟာဒူဝဉ္ဇေလေအဲ့လိုပြောစားတယ်မှာတင်ဘူးလားဟုတ်တယ်ဘင်းတို့အဲ့ဒါတကယ်ကောင်းကင်မှာမကြည့်ဘူးလို့ဗျာနော်အဲဘင်းတို့ဒီထက်တဲ့လူတွေတောင်မှဘသူမှမသိကြဘူးလို့ဆိုတဲ့ခါကျတော့ဟုတ်တယ်မလားနော်ဒါမသိပါဘူးလို့သူတို့ပြောမှာပေါ့နော်ဟုတ်တယ်ဟုတ်ပါအဲဘုန်းတို့ကတော့အဲ့လိုမျိုးကလည်းစိတ်ဝင်စားတယ်ကွာတင်ပါဟုတ်တော့တော့အဲ့ဒါမျိုးသိဥသားတယ်ဆိုတာအဲ့ကျဲသွားတဲ့ဘေးကျဲရဘယ်နေရာတော့ဘာလို့လဲအဲ့ဒါပြတဲ့သူနေပြန်တွေ့ရတော့အလွန်ကြည့်ခြင်းများဟုတ်တော့တင်ပါအဲ့လိုပဲတခါလဲဒီကောင်းရဲ့မက်ခတ်ကိုပြတဲ့နေရာတနေရာကိုရောက်တဲ့ခါကျဒူကျဲကိုအဲ့လို90ကျဲနဲ့ကိုသူကပြတာပဲနော်ဟာဒါဆိုတော့ငါတော့ဒူကျဲကိုသိသူဖြစ်သွားပြီဟာလို့ဖြစ်တော့ဘယ်နေရာရောက်ရောက်ဒူကျဲကိုသိတယ်တင်ပါဟုတ်အဲ့လိုပေါ့နော်ဒူကျဲလည်းအဲ့ဒီရပါပဲချိန်ဖြစ်ဖြစ်ဘယ်လဖြစ်ဖြစ်အဲဘယ်ရာသီဖြစ်အဲ့ဒီနေရာမှာရှိတယ်ဘုမောတောက်ကြကျဲကြတာကိုဒူဝင်ကျဲနဲ့မတူဘယ်ကျဲမတူကျဲရင်ပန်သမျှတာဒူဝင်ကျဲကလွဲဘယ်ကျဲဖြစ်ဖြစ်ရွေ့နေတာလေကျဲပဲအဲ့ဒါလည်းဟိုဟာရှိရလေမောင်ရင်ဆိုင်ခိုင်းကျဲဝိုင်းဆိုင်တာလည်းပဲရွေ့တာပဲဝိုင်းဆိုင်တာလည်းရွေ့တာပဲဟုတ်ပါတော့ແມ່ຈဲຢູ່ຢູ່ເດີ້ເດີ້ມົງລາລောက်ຈັ່ງມາຊັ້ນໆບໍ່ເດີ້ເອອັນລະບໍ່ສູ້ລະຫັ້ນບໍ່ຍລູດຽວກໍບໍ່ຕິຈະວ່າຫູລະຕິຈະວ່າເອບໍ່ຕິຈະວ່ານີ້ຕິແດ່ດູວ່າບໍ່ຕູຈောက်ຕິດາແລ້ວລູແມ່ນຍັງອີ່ມາບໍ່ປ່ຽນຈາກເດີ້ລູຈင်းລູບ້ານດາລະຈິມາແມ່ນລູຈင်းລູບ້ານດາບໍ່ປ່ຽນແດ່ຄາຈາກເດີ້ປະຖະມາເດີ້ປ່ຽນລູບ້ານດາຜິດມາບໍ່ລະຈິມາແມ່ນອາກູມຍາຢູ່ໄລແດ່ກູລຽວຈາຢູ່ໄລແດ່ສູ່ປ່ຽນລູບໍ່ເນາະຈິມາແມ່ນເອအလိုကိုကိုသူ့ပေးရပါတော့နော်တင်ပါဗျာအဲသူ့ကိုကိုရကျင်တာနဲ့ကိုကိုသူ့ပေးရတာလေမြင်ပါဟုတ်အဲလိုဆိုတဲ့အခါကျပျော်လို့ယူတာပေါ့ပျော်လို့ယူမှလို့လည်းကြားတော့မပျော်တော့ဘူးဟုတ်ဘူးနော်တင်ပါဗျာအဲမပျော်တော့တဲ့အခါကျတော့မပျော်ရုံနဲ့မကဘဲနဲ့နေကိုမနေနိုင်တော့တဲ့အခါကျတော့ဝတရားကြည်အောင်ကတော့သူတို့သားသမီးတွေအလုံးလုံးနိုင်တဲ့အနေအထားလောက်ထိအောင်တော့တခါလေလှုပ်ဆောင်တာပေါ့နော်မိပြပေါ့အဲလှုပ်လှုပ်ဆောင်ပြီးစားစရာတောက်စရာတွေလည်းကျွေးမွေးထားပြီးတော့တော့သူတို့ကိုယ်တိုင်လည်းပဲအသက်ရွယ်လေးတွေတင့်တင့်ရလို့မလို့လှုပ်တွေလှုပ်ထိုင်လာပြီးဆိုတော့သူတို့ကိုအလုပ်တွေကိုတခါထိုးထိုးပြီးတော့ထည့်ပေးပြီးတော့ကဲမင်းတို့အမေနဲ့မင်းတို့ရဲ့ပေါင်ဓမ္မတွေညီကိုတွေတော့ဖြစ်ကဲလှုပ်ကန်ပြီးတော့စားကြတော့ဒါတော့ဖြစ်မင်းတို့မိသားစုလေးကိုခါရဲစုံလို့ပြီးတခါလာတော်တယ်ပဲငါထွက်တော့မယ်ဆိုတော့တော့ထွက်သွားတော့တာဗျာနော်တင်ပါဗျာဒါအိတ္တရာအလေးပဲအဲ့လိုထွက်တာမျိုးပေါ့နော်တင်ပါကျုပ်တို့ဘာမှပြရတော့နည်းနည်းပဲရှိပါတယ်တင်ပါဗျာ
ကျွတ်တော့ငယ်တယ်ကနဲ့ထိုးတယ်တဲ့ကစက်ကြတာကိုဆိုတော့သွားလိုက်တယ်ဒီမှာဒီမှာစက်ကြတာကိုသွားလိုက်တယ်ကစက်ကြတာရဲ့အနောက်ဘက်ကတောင်ချေတာပေါ့နော်ဟုတ်ရှိပေါ့ဟာဇီယတ်တွေဇီယတ်ကြီးတဲ့နဲ့ဆောင်းလည်းရှိတယ်ဒီမှာအဲ့ဒီတော်ဝတ်တက်တဲ့လမ်းရဲ့ရောက်ဘက်ကတဆောင်းနောက်ဘက်ကတဆောင်းဒီမရတယောက်ရတော့ထွက်ထားတာအဲ့ဒီမှာအဲ့အဲ့ဒါတွေ့ရပြန်နော်ဒီမှာအော်လို့သူတို့လည်းများနှစ်ယောက်တော့ထွက်တာတော့ဒီလိုနေရာထွက်ရတဲ့လားလို့ရဲ့စိတ်ထဲမှာအားမရဘူးပေါ့ဗျာနော်ဒီမှာဗျာအကျုပ်ကတော့အဲ့ဒီချိန်ကကွာတော့ထွက်ပြီးနေပါပြီနော်ဒီမှာဗျာအားမရဘူးသူတို့တကယ်ပဲသူတို့ပြောပါမတဲ့လားပေါ့နော်ဒီမှာတခါအဲ့ဒီကနေပြီးတော့ခါရွှေပြည်တောင်မှာကျုပ်နေနေတော့ပြည်ပြည်တောင်ဒီရာဒီပူလာတယ်ဆိုပြီးတော့ဟောတဲ့ဟောတခင်မတော်ကိုသွားတာပေါ့နော်ခင်မတခင်မတော်ကအေးတဲ့နေရာလေးရှိတယ်ဗျာတခင်မအတက်ခံရတဲ့နေရာပေါ့နော်ခင်မမရှိဘူးအဲမရှိဘူးပေါ့နော်တခင်မတော်ကပေါ့အဲမရှိဘူးတော့အဲ့ဒါလေးပါတခါလေဟိုနေပင်လေးလည်းရှိတယ်သူကလည်းခါရ6ကတ်နေတဲ့တောင်ကြီးကအဲ့ဒါလေးမှာရေဆန်းလေးစီးတယ်ဗျာဒီလားဒီမှာရေဆန်းလေးစီးတာနွေရာသီရောက်လာလို့ရေမစီးတော့ဘူးဆိုလဲအဲ့ဒါမှာရေရင်းလေးရှိတယ်ဒီမှာအဲမိုးရာသီတို့ဘာတို့မှာဆိုရင်တော့အဲ့ရေရင်းလေးကနေရှမ်းလာပြီးတော့စီးလာတာဆိုရင်တော့အဲ့ဒီသခင်မမိဟိုရဲနာယုတ်ပေါ့ကွာဒီမှာအဲ့ဒီသခင်မနာယုတ်ကတခါတည်းရှ िख ိုးပြီးတော့ရက်တည်နေတဲ့ဒီယုတ်ကလေးပေါ့နော်ဒီမှာဗျာအဲဒီဒီယုတ်ကလေးကိုကြောက်မန္တကြီးနဲ့ဆောက်ထားတာဟုတ်ဥက္ကဋ္ဌရနေပြီးတော့လေဒီမှာအဲကြောက်ခါကြောက်မန္တကြောက်မန္တကြီးရဲ့နောက်ဖက်ဘေးပါအဲတွားနေပြီးတော့ထက်ကလည်းအမိုးလေးရှိပါတယ်တွားနေရှိခိုးပြီးရနေစလိုက်တာဟာဒီကောင်မလေးကလဲလို့တော့သိခဲ့နေဖြစ်မိတယ်ဗျာနော်ဒီမှာဒီမှာနိုင်ယုတ်ပေါ့နော်တန်ယုတ်ရနော်ဒီမှာသိမားလောက်တာတဲ့အဲ့ဒါလေတဲ့ဒီမှာအဲ့ဟိုလေလောက်တာပဲတဲ့အဲခုနကဥက္ကဋ္ဌလောက်တာပဲလို့ပြောတာအဲ့နားမှာတော့အေးတာတရပီဘာမင်းကြီးရဲ့လေတရပီကပန်းပင်ကြီးမဟုတ်ဘူးရဖို့ရပါရဖို့ဇာတ်ပန်းပင်များကြီးညီမတရပီဘာမင်းပြဆိုတော့တရပီကအဲ့ဒီခုနမဲဥဘောနော်ဒီမှာတကယ်ပါဟိုအဲသူပြီးသားစကားပြောတဲ့အခါမှာအဲ့တကယ်ပါလက်မခံဘူးသူ့မှာရည်စားရှိတယ်လို့ပြောရတာနေပြီးတော့လက်မခံတော့အောင်မဲငါလူလူကများတွေ့ညင်းနိုင်ရသလားဆိုပြီးတော့အညာပဲကြတော့ပြန်ပြီးသွားဆွဲပြီးတော့တတ်ဖြစ်တာဗျာဟုတ်ဟိုရက်ဖြစ်ပြီးတော့ဒီမှာပေါ့ဗျာမိထုံတွေပါလေးမိဝဲပြီးတတ်ဖြစ်တာတော့တောင်ကြားတောင်ကြားဆိုကြားကြိုက်တယ်လို့ပြောတာကနော်ဟုတ်ပါဘယ်ကြားကြိုက်ပါတော့ပြောတော့အဲတကယ်တော့ဘယ်ကြားဆွဲတာဟုတ်မှာတော့တောင်ကြားဆွဲသွားပြီးတော့အဲ့တော့ကြားလဲဟုတ်တယ်တကယ်ဆိုတော့ညာကြီးအဲ့နေရာကြီးကလက်တခွင်သာတော့ရှောင်းသားရုံတော့ပဲရှိတယ်လမ်းလေးကလေရှင်ပြန်ရောက်ဘူးတော့ပါရောက်ဘူးလေနေဘူးတာကြောနေနေအဲ့ဒီမှာသွားနေတာနေဘူးတည်းလေနေဘူးလို့အဲနေဘူးလို့သွားနေတာအဲအဲ့ဒီလိုမျိုးလို့ဆိုတော့သူကညာတီဦးကအေးတာဟုတ်ကြအဲ့နေရာကြီးကရှင်ပါဗျာအေးတော့အဲ့မှာရှိတာဘယ်လိုတော့ဆိုတော့ခင်ဗျာအသက်55လောက်ရှိတဲ့လူကြီးတယောက်ကလည်းအဲ့မတော့ထွက်လာတယ်။ညီမ။သူကဘယ်ရတော့ဆိုရင်တော့အောင်လာကဘယ်ရအောင်လာ။ဘယ်ရတော့အောင်လာတော့ထားရနော်။ညီမ။အောင်လာဆိုတာကတော့အောက်ပြည်ပဲဗျာနော်။ညီမ။အဲအောင်လာပြီးရင်ဒီဘက်ကျတော့တော့အထက်ပမာကြီးဖြစ်သွားရင်ရှင်မြင်းကပိုင်သွားပြီ။ညီမ။အဲ့ဒီအောင်လာရဲ့အောက်ဆိုလို့ချင်တာတော့အင်္ဂလိပ်ကပိုင်သွားပြီ။ညီမအဲ့နာမှာကိုတခါတားထားလေဒီဟုတ်ဘုံတော့ဒူဘိုင်နာမဒူဘိုင်နာဆိုအဲ့နေရာတားထားတဲ့အာပြီးသွားတဲ့ခါကျအဲ့ဒီတားထားရဲ့အောက်ကားတွေကအောက်ပြေပဲအောင်လားအောက်ပြေပေါ့နော်ညီမအဲ့လိုဖြစ်သွားအဲ့ဒီရက်ကနေအဲ့ဒီရက်ကလူတွေကလည်းတောထွက်တာတွေများတယ်ဗျာဟုတ်အဲ့ဒီရက်ကလည်းပဲပြောစင်တော့အောင်လန်ဆိုတဲ့ဟာကိုလည်းကွာအရာဝတီမြေရဲ့အရှိပဲကားပေါ်မှာနေရအဲ့ဒီအရှိဘကံပေါ်မှာနေနေတဲ့အောင်လာရဲ့အရှိဘကတော့ဟိုတောင်ပေါ်တောင်ဖြစ်ပါတယ်။အင်းကဲတောင်ကြီးကရာဝတီမြစ်စီအထိရောက်ခါနေပဲပေါ့နော်။ဒီမှာရာဝတီမြစ်မရောက်ခင်အဲဂိုင်း4-500လောက်ပေါ့နော်။ဂိုင်း4-500လောက်ပဲ။ဒါကလည်းမြေပြန့်လေးရှိတာနော်။ဒ
အဲ့ဒီမြေပြန်လေးကအွန်လိုင်းမျိုးဖြစ်နေတာဗျာနော်ကဲအဲ့လိုဆိုတဲ့အခါကျဘုဘကလည်းတော့တော်ရများတာဆိုနေကြသူတို့တော်ထွက်ကြတာဗျာနော်ဟုတ်ပါဘူးအဲ့ဒီကတော်ထွက်တဲ့လူကြီးတောင်အဲ့ဒီမှာတခါတွေ့တာဗျာရှင်းပါခန္ဓာပဲဥတော်မှာပေါ့နော်တကယ်ပါတော်မှာရှင်းပါအဲ့သူကတည်းဘာသားနေတုံးလို့ဆိုရင်ဘုဘနာမှာကြောက်လုတဲ့လူတွေရှိတယ်ရှင်းပါကြောက်လုတဲ့လူတွေဒီသွားပြီးတော့ဆိုတဲ့သမီးချက်တဲ့မြေသမီးအိုးကြီးဟုတ်ပါတယ်အင်းမအဲ့ဒီအိုးနှလုံးလောက်နဲ့ယူပြီးတော့သွားလိုက်တာတလုံးတလုံးရှင်းပြီတော့ဗောညာအင်းမဟိုကနေပြီးတော့တခါထမင်းထည့်ပြလိုက်ဟင်းနေထည့်ပြလိုက်နဲ့ထည့်ပြလိုက်ကြလားဩကဲအဲ့ဒါစားတာကလားဟိုတော်ထွက်တဲ့လူတွေရဲ့တော်ရဲ့မဟာဘုံကြောင်းပြောတာနော်တမကဲတလူလော့ပါဟုတ်လိမ့်မတော့နော်ဟုတ်ပါအိန္ဒိယတော်ထွက်တာဆိုတာမဆိုးဘူးရကြလားအင်းမအိန္ဒိယတော်ထွက်တာကတော့တော်ထွက်တယ်ဆိုတာလည်းပဲရွာတွေသွားသုခန္တာပါပဲဗျာနော်အင်းပါဗျာဒါပေမဲ့အဲ့ဒီရွာတွေသွားသုခန္တာဆိုတကယ်တော်တည်တယ်ကိုသွားပြီလို့ဆိုလို့ရှိရင်တော့သူတို့ဘာသာသူတို့တိတိဝလာနေရှာသာဟုတ်တော့မှာနော်အင်းပါဗျာအဲ့သူတို့ဘာသာသူတို့တိဥတ္ဖူတွေလောက်သာဟုတ်တော့မှာနော်အင်းပါအဲ့လိုသူတို့ဘာသာသူတို့တခါတည်းအကက်တွေဘာတွေကြားတွေဘာတွေတော့နေစားထားတဲ့အကောင်မလောင်ရဲ့အကျွေးကြံတွေကိုလိုက်ကောက်ပြီးတော့တခါတည်းပြုတ်ပြစားပေါ့ဗျာအင်းပါဗျာအဲ့လိုမျိုးလိုဖြစ်ရမှာပေါ့နော်ဟုတ်တယ်ဟုတ်တယ်အခုတော့ကျုပ်ဒီမှာတွေ့ရတယ်လို့ဆိုရဲကျုပ်တို့ဘာပြန်တော်ထွက်တာကြီးကတော့သိမဟုတ်ဘူးလို့ဆိုပြောကြရမှာပေါ့နော်ရှင်ပါဘုရားအဲတကယ်တမ်းကတော့အရှိခါတော်ထွက်ကြတယ်ဆိုရဲအိန္ဒိယအပီထွက်တဲ့သဘောပဲဗျရှင်ပါအပီထွက်တဲ့အတွက်သူတို့တွေကဒီတော်ကြီးကတတ်ရှိတယ်ဒီနိဗ္ဗာန်ကြီးကတတ်ရှိတယ်ဟောဖြစ်လာတာမဟုတ်လားရှင်ပါရှင်ပါဘာလို့ဆိုတော့သူတို့ကစိတ်ဆစ်ဆာနေလောက်တာဟုတ်ဗျဟုတ်ပါဘူးစိတ်သာတဲ့စိတ်ကတခါဟိုကုတီကူတွေဘရားကူတာကူစီဝါကူជីវါကူဘာမကူတော့လေအင်းမဘာမကူတော့လို့ဆိုတဲ့ခါကျတော်တဲ့ကိုစိတ်နေအောင်လှုပ်ရင်းလှုပ်ရင်းကနေပြီးတော့ဟောသူတို့ကနေပြီးတော့တော်တဲ့စိတ်တွေဝင်သွားပြီးတော့တစိတ်แท้ဖြစ်သွားရောအင်းမအဲ့တစိတ်แท้ဖြစ်သွားတဲ့ခါကျစိတ်ကဟိုထင်ဒီထင်ထင်လာဗျာနော်အင်းမဥပမာလိုဟိုတစိတ်ထင်လာလို့လို့ပေါ့နော်ဘယ်လိုရှိတာလို့ပေါ့ဗျာယုတ်ကစိုးတွေပါရှိရတယ်။ယုတ်ကစိုးလည်းပဲသူကရှိတယ်လို့မြင်သွားပြီဆိုရင်တကယ်ရှိရှိမီသူတို့မြင်တာမှန်လားဆိုမှမှန်ဘူး။ဘာပါပဲလို့လဲသူတို့ကိုယ်တိုင်ကိုမြင်ပါတယ်လို့ဆိုတဲ့ခါကျတော့ဟောမြင်တော့တာပဲမဟုတ်လား။ဟုတ်တယ်ဟုတ်ပါဘူး။ကျုပ်တို့ဒီရန်ကုန်ရန်ကုန်ရဲ့အောက်ပြည်အရာဒီတိုင်းတည်းကမြောင်ပြပေါ့နော်။တင်ပါ။မြောင်ပြဆရာတော်ကြီးလို့ဆိုတာကအဲလူကရွှေကြီးရဲ့တာသနာပိုင်ဖြစ်တော့မန္တလေးလာနေရတယ်။ရှင်ပါဗျာ။အဲမြောင်းပြတိုက်ကိုပြီးသောတာဟောတိုက်ကိုသူပြစ်ထားခဲ့ရတယ်။ပြီးသောတာဟောတိုက်ရဲ့သူအပ်ထားခဲ့တဲ့ဘုံကြီးကဆရာတော်ဖြစ်သွားရော။ရှင်ပါ။အဲမြောင်းပြဆရာတော်ကြီးကဓာတုကျောင်းတိုက်လို့ပြောတဲ့ခါမှာဟောတဲ့ဓာတုကျောင်းတိုက်တယ်ဆိုသူတို့အငင်းပွားကြခဲ့တယ်။အော်။ပြီးပွားတော့အဲသူတို့တရားကိုဝိနည်းဆရာရုပ်ကိုတက်တဲ့အခါကျတော့ဟိုဘုံကျန်တိုင်းတယ်ဟုတ်ကဲ့နော်ပထမရွှေကြီးဆရာတော်ကြီးကမတိုင်ဘူးအော်အဲ့ပထမရွှေဆရာတော်ကြီးသေရောညီမပထမရွှေဆရာတော်ကြီးသေတဲ့အခါကျတော့ဟိုဘုံကျန်တည်ပြီးတော့ပထမရွှေဆရာတော်ကြီးဘယ်ရောက်တော့လို့ဆိုတာမျိုးလို့လို့သူစိတ်ဥစားတာပေါ့ဗျာညီမကျုပ်တို့ဦးထွန်းရှိရဲ့ရောက်ဖာရောက်ပါလေညီမအဲ့ဒီသူကနေပြီးတကလားဘာလို့ပေါ့သူ့မိတ်ဆွေတယောက်ကသူကလည်းပဲတခါတည်းအရင်ကတော့ဆေးကူတာဟုတ်လားတကသူကမှဆေးကူတာအဲအစိုးရရဲ့ဆေးကဆေးကူတာပေါ့နော်ညီမညီမအဲ့ဒီဆေးကနေပြီးတော့သူထွက်ပြီးတကလားအနားယူလိုက်ပြီးပြင်းစင်ယူလိုက်ပြီးယူလိုက်ပြီးနောက်ကြတဲ့ခါကျသူကအမျိုးမျိုးလိုက်စားတာတဆေးလေးလိုက်ကြည့်ဟုတ်တယ်လားနော်ညီမအဲ့လိုပဲတခါတည်းဒီဘယောဂတွေလိုက်ကြည့်ပေါ့ဗျာတင်ပါဘယောဂတွေလည်းတိတ်မရောဘူးတဆီတွေလည်းသူမတွေ့ဘူးတိတ်လည်းမရောဘူးပေါ့နော်တင်ပါဗျာသူကတစ်ချိန်တော့ဘုန်းကြီးလူတော်ကိုဗျာနော်ဘုန်းကြီး15ဝါရခဲ့တယ်လို့ပြောရတာအဲ့ဒီပေါ့နော်ဘုန်းကြီးရဲ့အဲ့ဒီရောက်ဖာလုပ်တဲ့သူကအဲ့ဒါဆိုသူဆိုရင်တော့တဆီတွေလိုက်ပြီးတော့တုတေသနာလုပ်တာဆိုရင်ဥဒုံနယ်ပဲထဲကိုသွားလိုက်တယ်ဒီမော်လမြေနာမှုတော်ပေါ့နော်ဒီမှာအဲ့ဒီမှာရွာကြီးတရွာမှာအိမ်ဝိုင်းတဝိုင်းနဲ့အိမ်ကြီးတည်းရှိတယ်အ
အဲ့ဒီညီဘောမှာတစ်စီတည်းရှိတယ်လို့ဘာလုံးလို့လောကနေပြီးတော့ကြော်ကြပြီးတော့သိမြင်နေကြတယ်နော်ပြန်ပါပါဒါနဲ့ကဲတို့သွားကြအောင်ဘွားဆိုတော့တခြားဒီယောဂဆရာနှစ်ယောက်နဲ့တူနေပေါ့နော်ပြန်ပါပါအဲ့ဒီကိုတို့သွားကြမယ်ဆိုတော့တို့ရံကောင်းနေလက်တွဲပြီးသွားကြတာပေါ့ဗျာပြန်ပါသွားကြတဲ့ခါကျတော့ဘူးမအဲ့ဒီဘာမသွားပါနဲ့အဲ့တစီကြောက်ကြောက်ကောင်းပါနဲ့မသွားပါနဲ့လို့ပြောတာပေါ့နော်ပြန်ပါပါအဲသူကတော့သွားတာပဲပြန်ပါဟာအဲ့ဒါကြီးကိုဟိုလာတဲ့ဟာကိုမသွားပဲမသွားဘူးလို့မသွားပဲနဲ့ပြန်သွားတော့ရမလားဟာလို့ပြောပြုတ်ပြီးသွားတော့လူကြီးကလည်းဖြစ်နေပြီဟုတ်ဗျာဟိုယောဂဆရာတွေကလူငယ်တွေပဲရှိသေးတာဆိုရင်ကြဒါပေမဲ့အိတ်တဲ့ခါကျတော့သူကခလင်ဟောအိတ်တာတယ်ညီမအဲ့လူနှစ်ယောက်ကိုဘေးရထားအိတ်တာပေါ့နော်ယောဂဆရာတွေကိုဘေးရထားအိတ်တာညီမအဲ့ဒီအိတ်ကြီးရောကိုတခါလေအဲ့ဒီဝိုင်းနေလို့သွားတယ်ကြာအဲ့အိမ်ကြီးကရေရှင်တယောက်အမျိုးသမီးကြီးရှိတယ်လေညီမဗျာအဲ့ဒီအမျိုးသမီးကအဲ့အိမ်ကြီးကအနောက်ခံမှာတယောက်ထဲနေတာပဲလေဩအဲ့ဒါသူတို့အဲ့လိုအဲ့ဒီမှာလာပြီးတော့တညလောက်အုပ်ပြစီလို့ပြောတယ်ကြာအိမ်ကြီးကလည်းအကြီးလို့ပြောတယ်ဝိုင်းကြီးကလည်းအကျယ်ကြီးလို့ပြောတယ်ဩဒါနဲ့တခါလဲအဲနေပါပေါ့လိလာကြံလို့ဆိုနေပါလို့ပြောတာပဲလေနေပါလို့ပြောတဲ့ကြာသူတို့လည်းအဖေကရှင်တာအိတ်ကြတာပေါ့ဗျာပြန်ပါဗျာဒုဝန်းတဲ့ခါလဲညကြတော့ဖြစ်တော့တာပဲလေဗျာဒီလားပြန်ပါအဲ့ဒုဝန်းတဲ့ဖြစ်တယ်ဆိုဟာလာခါတစီရတော့ဆိုလို့တခါလဲဒါမီးကတော့လူတိုင်းကပါတယ်တော်တော်အောင်လုံးပါပြန်ပါဗျာပြန်ပါဒါမီးကလည်းမထိုးနေနေကြတော့တော့ကြတော့သူတို့ရဲ့အိတ်တာနားစီကိုဒရိုးဆိုရောက်လာတယ်ဆိုရင်ကြဒါမီးကထိုးခြင်းတော့ကြောက်ကြီးတယ်ခါလဲအဲ့လိုဖြစ်လာတဲ့နော်အင်းမဟာဟာဟုတ်ဘူးဟာဒါကြောင်ကြီးပဲပေါ့နော်တောကြောင်ပေါ့ဗျာတောကြောင်ဆိုတာတောထဲပါတယ်လို့နေရာပေါ့လူတွေနားလည်းအဲ့လိုလာလာနေတာဗျာမိမတကိုင်းစီလည်းရှိတာပဲနော်ဟုတ်ပါဒီမှာတော့တောကြောင်ဖြစ်လေဇာတော်လူကြောင်ပါလေရောက်တော့ရောက်ရရောက်ဟာတပည့်တော်မြင်ပါလေဆိုနေရာဖိထောင်းတော်မြင်တယ်ဟောနေရာထောင်းလဲကြောင်တောကြောင်ကအချွန်လေးဗျာချွန်ချွန်လေးရဲ့အော်ဟာဒါဟိုပြောတော့ပြောပါတော့ဗျာဒါပေမဲ့အိမ်ကြောင်ဖြစ်မဲ့ထင်ပါလေဗျာတော့ကြောင်ဆိုတာလည်းတော့တော့ကြောင်ဆိုတာပုံတရားကတော့တစ်မျိုးပဲလို့ထင်ပါကျိုးလည်းသိတ်ကောင်းမှုကမြင်မှုတာတော့မဟုတ်တခါတော့ပဲမြင်မှုတယ်တော့ကြောင်မဲ့အိမ်လာမဆက်ဆက်ဖြစ်အဆက်လားဆက်တော့တယ်ဟောဘာလို့ဆိုတော့နေမဖြစ်ရတော့ကြောင်ဆိုတာဟိုကျုပ်ရဲ့ဒီမေခွန်းတော့ဘယ်လိုပေါ်ပါရေကန်ထဲမှာကြာတယ်ရေကန်ကရေးပြီးရှိဦးတင်ပါဒီကညလည်းဟိုတလောက်တော့တက်တယ်။ဘာတော့တော့တက်တယ်ကြီးကညပေါ့ဗျာ။ဒီမှာအဲကြောင်တက်တယ်ဘူးရတခါ။ဟုတ်။ဘာတော့ဆိုတော့လေနော်။တက်တယ်ဟာကြောင်ကြီးဟာဆိုတော့ပြုတ်ရနေတော့ဖတ်ဖို့ကြိုးစားတာပေါ့ဗျာ။ဒီမှာဟိုချစ်တော့တဲ့အုပ်လိုက်သူ။ဗျာဟုတ်တယ်။ဟုတ်။နောက်ကြတဲ့ကကဲဖတ်မနေပါတော့ကဲသူ့ဘာသာသူနေပါသေးတော့ဆိုတော့ဒုတိယထောင်ဝေးထားတာဗျာအဲ။ကံကြီးကိုလေဒီမှာအဲ့တို့တခြားတောင်ပင်ရွတ်တို့လည်းအဲ့နာမရှိတော့ဆိုတော့အဲ့တုတ်တိုင်တက်ပြီးတော့သူကထွက်ပြေးသွားတော့တာပေါ့နော်အဲ့ကြောင့်လို့အဲ့တော့ကြောင့်တော့အဲ့လူတော်ဖြစ်ကြာကြာမျိုးမျိုးမြင်ဘူးတယ်ဘယ်ဟာဘလောက်ရှိတယ်ဘယ်ဟာဘလောက်ရှိတယ်လို့တော့မဟုတ်ဘူးခါတော့ရှိတယ်လို့အောင်းမိတယ်ခရားရှိခရားရှိတယ်လို့အဲ့အဲ့လူရဲ့ကြုံခဲ့မြင်ဘူးပါတယ်လို့ပြောတာပေါ့ဒီမှာသူကတော့တော့ကြောင့်ဆိုတာဗျာတခိုင်းစီသွားရင်လည်းတခိုင်းကြောင်တယ်လည်းရှိတာပဲဟုတ်ရဲ့ကိုယ်တော်ဘဝနေပြီးတော့တခါသူတို့เจ้าဘောရောက်လာသူတို့เจ้าဘောနေပဲသွားတယ်အဲ့လိုရှိကြတာပဲပေါ့နော်ပြန်ပါဘလို့ကအေးလည်းပြီကြပါဘူးလေးလည်းမမူကြပါဘူးဒါအဲ့လိုဖြစ်ပါလားအဲ့အဲ့လိုပဲအဲ့လူကြီးဆိုလို့ရှိရင်တစ်စီတွေကိုလိုက်ပြီးတော့ကြည်တာကိုဘာမှမဟုတ်ဘူးတစ်စီတွေဖြစ်တာပေါ့နော်ပြန်ပါဟိုအတော်ရုံးဝတာလည်းလည်းသွားကြည့်ပါရှိဦးတယ်အော်ဒါကကြောက်ချောက်တော့တယ်တော့ဘောဖျားတစုပါဆဲလူတယောက်တည်းအိတ်တာနော်အဲ့ကြောင်ကတော့မှခရဲအဲ့ဖျားရဲ့အောက်မှာတောက်ချေပါအိတ်တာလေညာဘက်ဆိုရင်ခရဲမြင်းနေနဲ့လာတာလေညာဟုတ်ကောင်းကင်ကနေပြီးတော့ပေါ့နော်ဘာမှမလာဘူးလေပြီးရတာပေါ့နော်မှန်ပါစိတ်စားပေါ့ဗျာစိတ်စားပေါ့ဆိုတော့တော်တဲ့နေကြတဲ့ပုံကိုယ်တွေကစိတ်စားနေဝင်ကြတာဝင်ကြတာပေါ့ဝင်ကြတော့တချို့တစ်ပင်နေတဲ့တို့စကားပြောလို့ရတာဖြစ်ပါတယ်မှာဒီကတောင်းနေတဲ့စကားပြောလို့ရတာဖြစ်ပါလားနင်မတောင်းသောဓာတ်တွေလို့တောသောဓာတ်တွေလို့ကိုယ်ဖြစ်လာတာဗျာတော့ဟုတ်တာပေါ့ဗျာအဲ့တော့ဩဒါလည်းပဲတကယ်သူကိုယ်တိုင်တောင်းမြင်နေပါတော့သူမြင်တာတကယ်အမြင်ပန်လို့ပြောချင်စရာကြီးပေါ့နော်ပြောချင်စရာကြီးပါဟုတ်ဘူးတော့နင်မ
เออดูว่าไอ้พวกนี้ดีได้ขนาดเหรอที่เหมียวๆพวกนี้ดีได้ขนาดเหรอไอ้กระดาษว่าเสียยี้อ่ะกระไรเดียวก็ตัวนับอยู่กูลิงอ่ะเฉยเขาอยากพูดเลยเนี่ยอ๋อเอาเนาะใช่มั้ยทีแรกนี่ตั้วพูดน่ะเนาะอืมเอาเนาะตัวกระดาษขึ้นเลยเว้ยตัวมีกี่หน้าตัวนี่วิ่งแล้วจะขาเลยฉันน้ำยาเสียยี้ใช่มั้ย เออเนี่ยบูดาโอ้ยเจ้าอูจีท่านเจ้าอูจีอ๋อถ้าดอวีบูดาโอ้ไม่ได้จะมาพูดสู้ไปแล้วไอ้ท่านเจ้าก็ชอบไปแล้วยังงงมาไปท่านน้ำยาเนี่ยดูเนี่ยอะไรบ่ยะใช่มั้ยไอ้ท่านน้ำยาเนี่ยดูคนไม่ได้อยู่ซะเรากับบ่ยะใช่มั้ยไอ้ลุยเนี่ยละยินดีแต่ขนาดไอ้ลุยเนี่ยในเว็บเดียว ตัวพ่อนี่ยังนี่เหรอฮะตัวพ่อนี่ตีได้ตัวพ่อนี่ตีได้ผิดได้ด้วยตัวพ่อนี่ไปเอาได้หรือเปล่าตีเนี่ยหรือเปล่าใช่มั้ยอะไรเสร็จตะบี้เราไอ้กระไรอยู่ขอแก่ไปพะยาบ่ใช่มั้ยนี่ขอซ้ํามาเลยสรุปขอตาได้เหมียวๆบ่ใช่มั้ยเหมียวๆมีซอดได้ขอตาได้ขนาดแล้วไอ้ลูกไอ้ตาไอ้จุ๊ดเสียเป็นบาผิดนี่แหละสรุปจุ๊ดตีขึ้นมาเลยลูกก็เลยขนาด ตัวนี้ก็อาจจะเชื่อมโยงเปรียบเปรียบมันนี่พยายามติดในรอบพยาบ่เชื่อมโยงพวกนี้ผิดเนี่ยสรุปขนาดนี้จะมาได้บ่แล้วเชื่อมโยงกูเลยพี่เอาไว้ที่เราเนี่ยหนีไปว่าไปบ่ใช่มั้ยไอ้หนีไปล่ะเซ้เราลงอ่ะตะเนี่ยอ๋อเซ้เราลงไอ้ตาตะแกกูตุ้งพวกนี้เมียนล่ะเหรอเนี่ยอ๋อตัวนี้เมียนล่ะไอ้ขนาดตุ้งพวกนี้อ่ะตะคะเลยอ่าเชื่อมโยงเดี๋ยวบาลาลงดาลงเพียงตัว เอ๊ะกาตีนเนี่ยหนีจนลูกกว่าหรือเปล่าล่ะใช่มั้ยไอ้พวกนี้อ่ะเนาะใช่มั้ยทีช่วยยินเนี่ยตาธนาไปชาเราอีอ่ะเนาะตีตัวไปได้พวกนี้ป่ะแหละพวกนี้อ่ะตีเนี่ยเราปณีวาเนี่ยพะยะตีเนี่ยมาดูว่าอุเจงเมียเนี่ยแล้วไปซาเตียนซาอันนี่จ๋าแล้วเนี่ยสุดาสุดาโอเคแค่ขึ้นมาเลยแม้บ่ล่ะไอ้เบญเนี่ยมาลงมาเลยอ่ะ ไอ้เตยเป็นแม่นี่ว่าพระหลุยย้อยตาเลยอ่ะใช่มั้ยแกเตยเป็นแม่ไอ้พวกนี้เพียงยกกระสู้พี่อ่ะเราเลยหลุดๆเยอะออกมาบ่เนาะใช่มั้ยแกซื้อได้อ่ะเหรอผิดเด๋หลุดเยอะจ้ะเนาะผิดไปแล้วเอ้อตะเกเฮ้าหลุลาหลุเสียโอ้ตะเกแล้วบ่ตะเกเราบ่ฮู้เนาะใช่มั้ยตะเกบ่เอาแฟเนี่ยตะเกมีน่ะซื้อได้ขนาดแล้วแต่เค้าเราเลยปัดจ้ะเนาะซื้อได้ซ้ําเลยเอ้าเหรอใช่มั้ยสรุปแล้วงาเป็ดสีแดงตามีมีรู้สึกเนาะตะแกงกูหุบอีรู้สึกอ่ะเนี่ยรู้อ่ะทีญาณเรามาหรอล่ะเป็นน่ะบ่เนี่ยแล้วว่าไอ้น่ะบ่ทินเลยเนี่ยรู้อย่างจ้ะเนาะเป็นมาเนี่ยชี้ขาโดเจ้านี่แหละปู่ผู้เนี่ยไอ้ลูกทินญาณอ่ะอย่าเนาะเข้าไปมาตัวโลว่าโกเวไอ้ยาโซบิสกาโดได้เนี่ยแสดงขนาดสิทธิ์สาผิดดอกอ่ะอย่าเนาะผิดดาบ่เนี่ยสิทธิ์สาผิดได้ขนาดเราตัวเมียนเนี่ยอ่ะตะแก ก็บ่ลองนี่ผิดก่อนผิดนี่ดอกล่ะอย่าเนาะเข้าไปครับถ้าเจ้าอ๋อตะซีเมียนโลมะดอไอ้ตะซีเนี่ยตะแกชื่อเลยหรือซะไม่รู้ไล่เลยลูกเป็นมาเนี่ยเข้าเนาะบ่ทินไล่ได้บ่ยาเนาะบ่ปัดไล่ได้บ่ยาเข้าป่ะคือสรุปแล้วบ่เนาะเป็นมาคันตะซีอ่ะนี่พี่รอว่าน้อยอยู่จีโลฉอกเลยสรุปแล้วไอ้น้อยเนี่ยตะแกชื่อเลยบ่ทินไล่ได้เข้าเนาะเป็นมาเนี่ยจ้าอยู่จีโลฉอกเลย ไอ้ยาเนี่ยตะเกชื่อเลยบ่ทินไล่เนี่ยเฮาเนาะเป็นมาเนี่ยอะลัวคุยอยู่จีโลจองจีโลฉอกแล้วบ่รู้อยู่จีโลฉอกแล้วบ่ทินไล่เนี่ยเหรอเข้าไปเข้าเนาะเป็นมาเอ้อบ่ทินไปอ่ะลัวนี้กูบ่นี่ทายกูอย่าเนาะนี่ไหนบ่เนี่ยเอ้อทินจ๋าล่ะอย่าเนาะเป็นมาเอ้อสรุปลูกนี่มากูเมษิเนี่ยเมียนเนี่ยหากูน้าเนี่ยจ้าได้หาล่ะเลยเว้ยตะเกชื่อเลยลูกก็เลยทินน่ะอย่าเนาะทินน่ะบ่เนี่ยกูน้าเนี่ยตอนตะเกจ้านี่
ပဲဗျာเนาะမှန်ပါဗျာတကယ်တန်ကမရှိပဲနဲ့ကိုနားနဲ့ကိုနားထဲမှာတော့ကြားနေတယ်ဟုတ်တော့မှန်ပါအဲ့ဒါစင်လည်းပဲစိတ်တစားလို့သူပြောပါပေါ့เนาะစိတ်တစားပါဗျာအဲ့လိုတကယ်အစင်းကမရှိဘူးကိုမျက်ကြည်နဲ့တော့မြင်နေတယ်ဆိုရင်လည်းအဲ့ဒါလည်းစိတ်တစားပဲเนาะမှန်ပါဗျာအဲ့တော့အဲ့ဒီစိတ်တစားဆိုရရာဗျာလူကတခါတည်းလူတွေအကြောင်းနေလူတုံးတဲ့လူခင်ဗျားတို့ဆက်ဆံနေကြတာမဟုတ်လားမှန်ပါဗျာအဲ့ဒီတဲ့ဒီကိုဒီပါဝဲတခါတည်းဈေးဝဲတဲ့လူဒီကို
กว่าสีตาย่อเราเลิกได้ยากละพอละเลิกไม่ยากพอเนี่ยเออเช็ดแต่หาเช็ดปิ้วแต่หาปิ้วเย็ดแต่หาเย็ดพอเฮ็ดหว่าเนาะเย็นมาครับปิ้วปิ้วใส่แต่หาใส่ปิ้วแต่หาปิ้วคู่แต่หาคู่အလုပ်တွေလုပ်နေကြရတာနော်လုပ်နေကြပါခင်ဗျာတူတူဆက်ဆက်တဲ့အလုပ်တွေပဲနော်ဟုတ်ပါတယ်ခင်ဗျာအဲ့ဆက်ဆက်တဲ့အလုပ်တွေလုပ်နေရရနေပြီးတော့အဲ့ဒီကနေထွက်လိုက်ပါခင်ဗျာနော်ရှင်းပါခင်ဗျာအဲ့ထွက်လိုက်တယ်လို့ဆိုတာဘယ်လိုထွက်တာတော့မဟုတ်ဘူးလို့ရှိရင်သူအလုပ်မလုပ်တော့ဘူးဆိုရင်လည်းထွက်လိုက်တာပဲမဟုတ်လားဟုတ်ပါတယ်ခင်ဗျာအလုပ်မလုပ်တော့ဘူးလို့ဆိုရှင်တော့ဘေးရှူနေမယ်ဟုတ်နော်ရှင်းပါအရက်တော့နေမယ်ဗျာဟုတ်တော့ဟုတ်ပါတယ်အဲ့လိုဖြစ်လို့ရှိရင်အဲ့ဒါဆွဲသွားပြီဆိုရင်သူတောထွက်တဲ့ဟာနဲ့ခတ်တူတူပဲကြာတော့ပြန်ပါမယ်တောထွက်တော့လည်းပဲသူကရှိတဲ့လူတွေကိုသူကမတွေးမိအောင်ကိုကိုသူကနေတော့တာမဟုတ်လားဟုတ်ပါတယ်ကဲအရက်တော့ပြီလို့ဆိုရင်တော့လည်းပဲတကယ်ရှိတဲ့အဖြစ်တွေကိုမတွေးမိဘူးလေသူတွေးကြအောင်တွေးတော့တာပဲလေသူလိုချင်အောင်သူတွေးတော့ဟုတ်တယ်ဟုတ်တယ်တွေးတော့တာမဟုတ်လားဟုတ်ပါတယ်ကဲသူလိုဆိုရင်သူလည်းစိတ်ဓာတ်ဖြစ်မှာမဟုတ်လားစိတ်ဓာတ်ဖြစ်တာပါခင်ဗျစိတ်ဓာတ်ဖြစ်ပြီဆိုရင်ကဘေးရှူရဲလူဆိုရင်စိတ်သာဖြစ်တယ်ဆိုတော့လေပြောပါဦးဥပင်းမြင့်ပဲလေကျွတ်လို့တော့ခွန်းတော့ရှိတယ်လေရှင်ပါဗျာအဲသူကတော့ဖိုးရှူတာဟုတ်ဗျာရှင်ပါသူကဟိုထဲမှာပဲဒီကြောင်စိတ်တွဲပါလေဖောက်ကမှာဖောက်ကမှာဖိုးရှူရတခါလဲရှူရဲရှူရဲနေတော့သူကောင်းကင်ရောက်ပါလားဗျာရှင်ပါဟုတ်တော့ကောင်းကင်ရောက်သွားတဲ့ခါကျတော့ဟဲ့ဖြစ်နေတာကောင်းကင်ရောက်နေတာတိတ်တဲ့ငါအောက်မှာရှိနေတယ်ตัวไอ้ลูกโหมเห็นน่ะแหละเนาะครับถ้าเนี่ยตัวซ้าจอยไปคราวอ้าวกระดิ่งนี้เลยนะถูกเนาะครับอ๋อพุทธะโหสิทธิ์ซ่าผิดตัวสิทธิ์ซ่าผิดตัวแล้วถูกป่ะครับสุราတော့ဖြင့်ဘိယူဘို့မကြိုးစားနဲ့ဟုတ်เนาะครับအဲဘိယူဘို့မကြိုးစားရက်တော့ဟုတ်မကြိုးစားနဲ့ဟုတ်เนาะဟုတ်တယ်ครับအဲဘူးကြီးเสวาတွေဟောล่ะถูกป่ะครับအဲဒီဘယ်တခြားတခြားဒီအမျိုးမျိုးတော်ဘူးရေစီပါရလည်းရှိသေးတာမဟုတ်လားရှိရပါဗျာစီပါရစီပါရဒီနဲ့ဘာနဲ့အမျိုးမျိုးရှိရဆိုအဲ့ဒါတွေလုံးလိုက်ဟောစိတ်စားလည်းဖြစ်မှာမဟုတ်လားဖြစ်တာပေါ့စိတ်စားဖြစ်ပြီးစင်းတော့ဟောအမြင်တရားမြင်မရှိတဲ့ဟာတွေလည်းပဲရှိတဲ့လို့ကိုလည်းမြင်မှာမဟုတ်လားဗျာမြင်တာပေါ့ကဲအဲ့လိုမြင်ရင်တော့သူကတော့အဲ့ဒါတွေကိုတကယ်ယုံတော့မှာမဟုတ်လားယုံတာပေါ့ဗျာသူကိုယ်တိုင်တော့မြင်နေပါတော့သူလည်းယုံတော့မှာပေါ့နော်မြင်ပါဗျာเออลูกผิดอ่ะเปียเนาะถูกป่ะเออคือว่าลูกเนี่ยถ้าหัวใจเตียใจหัวมุ้งเตียมุ้งมุ้งจ๋าหรอล่ะเปียมุ้งจ๋าใจเนี่ยหาใจมุ้งเนี่ยหามุ้งเนี่ยผิดไปใช่ตรุอะไรนี่แหละเปียว่าสุสิ้นซะผิดอ่ะเว้ยเปียเนาะผิดป่ะเปียว่าสุเบหาดิซ้าซ้าจริงลูกล่ะซ้าล่ะผิดอ่ะมั้ยซ้าจริงลูกซ้าล่ะมาเว้ยผิดอ่ะมั้ยป่ะเนาะถูกป่ะครับเออซ้าแลซ้าจริงนี่แหละသားလည်းပဲစားတဲ့နေတယ်ဆိုတော်သေးတယ်เนาะတမပါဗျာအဲစားကျင်နေပြီပဲစားတဲ့တာမဟုတ်တာဆိုရင်ကတော့မတော်တော့ဘူးပြောပါဗျာเนาะတမပါဗျာအဲအဲ့လိုပေါ့เนาะအဲစားတဲ့တာတော့စားရမှာဟုတ်တော့စားကျင်တာစားရမှာမဟုတ်ဘူးဒါပေမဲ့လို့လည်းပဲကိုစားကျင်တာလည်းပါစားတဲ့တာလည်းဟုတ်တယ်လို့ဆိုရင်တော့စားပေါ့เนาะတမပါဗျာအဲ့လိုစားတဲ့တာမဟုတ်တာဆိုမစားနဲ့ဝတ်တဲ့တာမဟုတ်တာဆိုဝတ်နဲ့သုံးတဲ့တာမဟုတ်တာဆိုသုံးနဲ့ဟုတ်တယ်လားเนาะဟုတ်ပါတယ်ဗျာเดี๋ยวเนี่ยเดี๋ยวหาตะคาเนี่ยป้องเส้นน่ะบ่ถูกดาสู้บ่ป้องเนี่ยบ่เนาะถูกป่ะครับเอ้ยป้องเส้นน่ะสิป้องป้องเส้นเนี่ยอาจารย์นี่กูจี้ๆไปแล้วไปป้องออกมาแล้วเข้าล่ะถูกจ้ะครับอ๋อไอ้สิโหลเนี่ยโหลป้องเส้นเมถ่ายตัวได้หาမျိုးแล้วไม่ตัดฟูยาตอนหลุดได้ครับไม่ตัดจ้ะบ่ครับไม่ตัดတော့ติเนี่ยดิโหลเว้ยกูเปียวดิโหลเว้ยลงจ่าတော့ล่ะเว้ยบ่ล่ะถูกจ้ะครับเอ้ยเจ็ดไต่ตาเนี่ยดูโหน้ามาดิว่าดิกูเรื่องเนาะใช่มั้ยအဲ့အဲ့ဆက်ကြုတ်လုံသမားလေးလက်သမားအဲ့တခါပြန်လာကြတယ်ဆိုအပြက်ကြီးငါးကောင်ပါလာတယ်ဟုတ်တယ်နော်တောလျာတည်သွားတယ်ဟမ်တောလျာတည်သွားတာဟုတ်တယ်သူအိပြန်သွားတော့မယ်စေတော့အဲ့ချက်တွေဖားပြီးတော့ချင်းနေတယ်ပြီးတော့ယူသွားတာပဲဗျာတော့အခုပြန်လာတဲ့အခါမနေ့ကတွေ့ရတော့ဟမ်ဆရာတော်ကချက်တွေပဲပါပါလာကြတာဆိုတော့ပါလာတာပဲလေရခင်တော့သူချက်တိုက်တာလားသူကတောင်ကြီးသွားတယ်တည်သွားတယ်ကောင်းပြီ။သားလေးကနေရာမရှိဘူးတော့။ပါဗျာ။သားလေးကတောင်ကြီးကလည်းအကျက်တရားလည်းပဲလူရင်းနေတာပဲဗျာတော့။ဟုတ်ပါလူနာကတ်။ဟောသူတို့ကြွေးထားတာဆိုတော့လည်းပဲသူတို့ရင်းနေတာပေါ့နော်။တကယ်လို့ဆိုတာသူတို့ကလည်းကြွေးထားတာမဟုတ်ဘူးလူတွေကသူတို့ကြွေးထားပါဘူးဆိုရင်လူတွေလာရင်ကိုပြေးတော့မှာနော်။ပြေးတော့။ကျက်ရိုင်းနေစပြေး။အဲအဲ့လိုဘယ်နဲ့ရင်းနေတာပေါ့နော်။အဲဆိုလိုတာကတော့ဖြင့်တကယ်ကိုအလုံးမဟုတ်တာတွေကိုလုံးလို့ရှိရဲ့ဘာလုံးလုံးကျွဲတယ်ဗျာ
ซวยน่ะบ่ครับบ่เนาะซวยน่ะบ่กูเว้ยลุ้ดติน่ะบ่ห่าด่าเนี่ยတော့ตั้วบิบ่ลุ้ดเลยเนี่ยဟုတ်ล่ะครับเนี่ยครับเนี่ยอะห่าเราเนี่ยตากูแท้ดุเนาะครับเนี่ยลุ้ดติน่ะบ่ห่าด่าตั้วบ่ลุ้ดเลยเนี่ยเนาะครับลุ้ดติน่ะบ่ห่าด่าลุ้ยเองไอ้ลุ้ดด่าเอาซวยมาเว้ยกว่าหุบบ่เนาะครับกูน่ะแกจะมวยเนี่ยฮะเจ็ดสุดาฮะดูตะแกมวยด่าเนี่ยก่อหุบบ่ล่ะกว่าดูซ้าบ่เว้ยองค์ไหนเนาะครับถ้า
တာရောမလို့ကိုကနေပြီးတိုက်နေရမှာတော့ကွာနော်ကဲတောင်းကိုကနေပြီးတော့ပြတ်တိုက်တာရှိနေပြီဆိုတော့ပြတ်တိုက်တာကိုဝါသနာပါသွားပြီဆိုတော့ဝါသနာဆိုဆွဲတာပဲကွာနော်ဆွဲသွားပြီဆိုတော့လူကတော့ဖြဲဟောသွားလေရပြတ်တရားလည်းပါနေရပြန်အောင်တော့မှာပဲမဟုတ်လားကွာနော်ဆိုတော့ဒီချက်တွေလည်းပဲဒီတိုင်းတိုင်းတို့ဟာတို့စားကြလိမ့်မယ်လို့မအောင်မိတယ်နော်ตัวละฉันแล้วจุ้ยทามาแล้วเนาะฉันจุ้ยทาเลยครับฉันจุ้ยทาครับเจ้าผู้นี้จุ้ยทาทาไปทะเบียนนี้จุ้ยทาทาไปตรุม้วยทามาแล้วเนาะม้วยทาลุตาที่กองเนี่ยแล้วตรุตะคาเรไปแฟ่นจะล่ะบ่เนาะถูกต้องครับบดุบดุผิดผิดบาผิดผิดลุติดน่ะบ่ถูกต้องเออบ่ลุจักสิบ่ลุผิดจักบ่สิเอ้ลุตรุบอกมาบ่เนาะครับอุบากระโดดเลยว่าโดดสิบาကိုညထိုးတယ်ဆိုတော့ကိုညနေကိုတန်းဆိုင်ထားတာတော့ရှင်မတန်းဆိုင်ထားပြီးတော့ဘူဘက်ကနေပြီးတော့တခါတန်းကွေးတစ်ခုနဲ့တခါထိုးလိုက်မလေးကိုညနေကိုတခါတလုံးနဲ့တောက်ပြီးတော့တခါတွားတယ်ခါလည်းတွားတခါတခါလည်းလက်က6လုံးပြောင်းလဲသွားတခါတခါလည်းနှလုံး3လုံးလဲသွားတယ်ဒါဘာလို့လို့ဆော့နေရတာတော့ကွာခကြီးတဲ့ချိန်ဒီဆော့နေရတော့အဲ့တော့30တော့ဘာလို့လဲထိုးနေကြတာပဲခေါင်းကြီးရက်တိုက်တယ်ပြောလဲတိုက်နေတာပဲမြို့လည်းတိုက်နေတာပဲတော့ဒီမှာတိုက်ရပါတယ်အဲ့တော့ပြောလို့ရှိရင်တော့ဖဲရိုက်တယ်ပြောလဲရိုက်နေတာပဲမဟုတ်လားရိုက်ကြပါလေတော့ပြန်တယုတ်ပြီဆိုအလုံးဖဲရိုက်ဟုတ်တော့လားနော်ခါကစားတယ်ဆိုတော့သူဘာလို့ကြောက်ကြောက်မာကြောက်မာကြောက်လုံးတယ်ကစားတယ်ဆိုလို့ကစားကြတာဆိုတကြောက်ကြောက်တကြက်ကြက်တယ်ကိုတခါကစားနေကြတာပဲနော်အဲ့တော့ဩလို့ဒါတွေဟာလူအလုံးမဟုတ်တာတွေကိုလူတွေလုံးကြတာပဲလို့လူအလုံးမဟုတ်တာတွေလူတွေလုံးတော့ဟောလူကဆွဲကုန်ပါဗျာဟုတ်ပါရဲ့ဆွဲကုန်တဲ့အခါကျတချို့ကျတော့လည်းပေါက်ကူသွားတာဟုတ်တော့ရှင်းပါအဲ့တော့ပေါက်ကူသွားတယ်ဆိုတာပြောတာပြောဝင်တာလေပြောတယ်တို့ရန်ကုန်မှာရောက်နေတဲ့လူတယောက်ရဲ့သမီးအငယ်လေးတယောက်ကအဲသူတို့ကရန်ကုန်ပြောင်းတော့မယ်ဆိုဒီသမီးငယ်လေးကိုလူတယောက်ကနေခိုးထားလိုက်တာအော်သမီးငယ်လေးညာခဲ့တာပေါ့ညာတဲ့သမီးတွေကတော့ရန်ကုန်ကကုန်ပါလာတော့ပါပဲသားလည်းပါလာတော့ပါပဲညီမအဲ့သူကတခါလဲသူကလေတာကောက်တာတွေကိုအများကြီးတခါလိုက်စားတာပဲညီမအဲ့လူကပောက်တာစားတာလဲလိုက်စားတာပဲဟုတ်တော့ညီမခပိတာနေတာပဲဒီသမီးလေးပေါ့နော်ညီမအဲ့လိုနေနေရင်းကနေပြီးတော့အဲနောက်သူ့မိနဲ့သူ့ဖေနဲ့တည်တော့ပဲဆိုရန်ကုန်သူတို့ရောက်လာကြပြီ။မှန်ပါ။ကျောင်းတယ်လည်းတွေ့ဘူးတယ်အဲ့လိုလေတော့။မှန်ပါ။သူကျောင်းလည်းလာဘူးတယ်တယောက်ကမှလည်းခေါ်လာလို့ပေါ့နော်။မှန်ပါ။အဲလာလည်းမရဘူးပြောလို့မရဘူးနော်။မှန်ပါ။အဲ့လိုတခါလဲကျုပ်သူတို့ရဲ့သမီးကဒီဝမ်းလေးကိုလာတယ်။ဟိုပွဲရပါပဲ။ဘာပွဲ။ဘာတော့ကတိတ်ခါအနေပွဲတော့။အဲတိတ်ခါအနေပွဲတော့။အဲ့တော့လာတဲ့ခါတော့ဟောရွာခါတဲ့သူသမီးကိုတတ်မလို့လုပ်တယ်ချင်းရဲ့အိမ်ကဟုတ်အမစိဝူရဲ့တဲ့သူမိမလေးညီမဟောဘာမပေးလို့လားဘာပေးလို့လားမပြောတော့ပါဘူးညီမညီမအဲ့တဲ့သမီးလုပ်တဲ့သူကနေပြီးတော့ရန်ကုန်လှမ်းပြီးတော့တိုင်လိုက်တယ်သူသမီးငယ်ကိုသူညီမရောလေညီမသူညီမရောအဲ့လုပ်တဲ့သူကိုဒါအဲနေဝဲလေဟောလေနေဝအင်တာဗျူးတွေအင်တာဗျူးတွေပါလေလုပ်တဲ့သူဆိုတဲ့ခါကျတော့မဲသူသူညီမကပါလို့ရတယ်ဆိုတော့သူရွာလူကြီးစီကိုသာပြီးတော့ပြောလိုက်တယ်အဲအဲ့ဒီကညီမရဲ့အမကိုချပေးတာပါပေါ့ချပြီးတော့ညီမကားပေါ်တင်ပေးလိုက်ပါပေါ့ရန်ကုန်ပို့လိုက်ပါပေါ့သူကတော့ क्वे လိုက်ပေါင်းလိုက် क्वे လိုက်ပေါင်းလိုက်ဒီပေါ့နော်ညီမအများကြီးဖြစ်နေတဲ့အထက်နေပြီးတော့တော်တော်ဝေကြောက်တွေ့တဲ့အချိန်ကျတော့ဘာပြောလဲဆိုတဲ့ခါကျအခုတော့ဝိဇ္ဇာဖြစ်နေပြီတဲ့ဖဲဝိဇ္ဇာအဘဝိဇ္ဇာတော့ဟာဆိုတော့ဖဲဝိဇ္ဇာလေ
กษาวิชาบ่เนี่ยกษาวิชาบ่เนี่ยเอ้กูบ่ไปตัวป่าวเลยเนี่ยลองกษาวิชาอยู่บ่ฉันตาตาลองกษากษาวิชาวิชาอีผิดนี่เอ้อรู้ผิดล่ะเนี่ยเราลงมาลงมาย้ายแล้วป่าวมาเลยจ้ะเนาะเอ้อหลูนี่มาผิดจ๋าล่ะเนี่ยအဲ့ရဝိဇ္ဇာဆိုတော့ကောင်းတဲ့ဝိဇ္ဇာဟုတ်ကဲ့လားဗျာကောင်းပါပါဗျာကောင်းတဲ့ဝိဇ္ဇာမကောင်းတာတွေလည်းတတ်တာပဲဗျာနော်ပြန်ပါပါအရက်တွေတောင်းပါများရဲ့ရက်တော်ဝိဇ္ဇာလည်းဖြစ်ပါလေနော်ဖြစ်တာဟုတ်ကဲ့ဟုတ်ပါတော့အဲ့ဒီရိုက်ပါများဖဲဖဲရိုက်ဝိဇ္ဇာရက်တွေတိုင်းပါများရက်တိုင်းဝိဇ္ဇာနွားတွေတိုက်တာတော့ရှိသေးတယ်ဗျာပြောလို့ရမှာတော့ပါလေဟုတ်ပါဗျာဩတို့ဘာလို့ဆိုရဲမျိုးဝတူရဲ့ဆေးနွားတိုက်ပွဲတွေတော့ကြာတယ်ဆိုတော့ကျွတ်နွားတိုက်ပွဲမြင်ဖို့အောင်ညာမရှိပါဘူးဗျာနော်မရှိပါဘူးဗျာအာနွားတကောင်ကိုတခါတိုက်ကြတာဖဲဟုတ်နော်တခါတဲ့အာနွားလည်းခွေတော့တာဘူးဗျာနော်ဂျူရီနဲ့ဆိုတေကုန်မှာနော်အရှင်ဖေဗျာဂျူရီနဲ့ဆိုတော့ပေကုန်မှာပါလို့အဲ့လိုပဲတော့ကိုတေကုန်မလောက်အနေထားစီအထိရောက်ကြတော့တာဗျာနော်ဒီမှာဒီမှာပဲအဲဆိုလို့ကတော့ဘာဖြစ်လို့လောရတာတော့နော်ဟုတ်ပါဒီနွားတိုက်ပွဲတွေငါးတိုက်ပွဲအကုန်လုံးပါပဲဗျာလူတွေတော့လုကြတာပါပဲเนาะလုကြတာဖြစ်တော့ဘီယောစိတ်တိုက်ပွဲတော့တိုက်ကြသေးတယ်เนาะဟုတ်တော့အခုခစ်ကြည့်ပြတော့ဘူးလို့ပါအဲ့တော့ဆိုလိုတာကတော့လူတွေကဘာမှမဟုတ်တာတွေကိုလုကြတာဗျာเนาะဟုတ်ပါဗျာခုပြောနေတဲ့စကားရဲ့လမ်းကြောင်းကတော့လူဟာအလုံးမဟုတ်တာတွေကိုဥတည်ပြီးတော့သိကြီးဒီမလုပ်ကြနဲ့လို့ဆိုတာဟိုပြောလို့ရပါဗျာတော့ဟုတ်ပါဗျာနားလဲပါဗျာအလုံးမဟုတ်တာတွေကိုတခါကိုယ်ကနေပြောတယ်ပါတယ်ကြိုက်တယ်ဆိုပြီးဆိုတာလားဒီကစားတာတွေလောင်းတာတွေထီထိုးတာတွေဟုတ်တော့လားတော့ပြန်ပါပြန်ပါတောက်စားတာတွေအဲဝူးရီရှူဆိုင်တာတွေကိုယ်ပေါ်တော့ပြန်ပါတခါဘာမှအလုံးမလုပ်ခဲနေတာတွေအပျော်ပါးနောက်လိုက်တာတွေဟုတ်တော့လားတော့ပြန်ပါပြန်ပါအစစဘာမှမလုပ်လေနဲ့လို့ပြောပြကြတော့ဘာမှမလုပ်လေနဲ့လို့ဆိုရတာပါဆိုရင်သူဖျားတကယ်ကိုပြောခဲ့တာဆိုလို့ရှိရင်မလုပ်ရမှာဆိုရင်၄ခုရှိတယ်ပြောတယ်ဒီမှာဘောဟုတ်တဲ့ဟာတွေဖြစ်တယ်တတ်တယ်ဖြတ်တယ်ခိုးတယ်ဆိုတဲ့စာတွေမလုပ်ရဘူးဒါမကောင်းမှုတွေပေါ့နော်အဲမကောင်းမှုတွေဆိုလည်းမလုပ်ရဘူးဒီမှာနောက်တစ်ခါလူများကိုပေးတယ်ကန်းတယ်ကူတယ်ညီတယ်အဲ့ဒီလူတွေကနေပြီးတော့တခါတည်းအကုန်လုံးကိုယ့်နောက်ကိုလိုက်ပြီးတော့နေအောင်ဆိုလို့ရှိရင်အဲ့ဒါမျိုးလည်းမလုပ်ရဘူးလေနော်ပြန်ပါအဲနောက်တခါဘာမှမရှိဘူးဆိုရင်တော့ထွက်တယ်ဆိုတော့ဆိုတော့တော့ထွက်ကြတဲ့လူတွေဆိုရင်ဘာမှမရှိတာကြီးကိုရှုကြရတာမို့လားပြန်ပါဗျာအဲ့ဒီကဆိုယူပါတယ်ပြန်ဟောယူပါတယ်လည်းမလုပ်ရဘူးလို့ပြောတယ်ဗျာနော်ပြန်ပါဗျာနောက်တခါဘာမှကိုမရှိဘူးငါလည်းမရှိဘူးသူလည်းမရှိဘူးလို့ဆိုတဲ့အဆုံးဆုံးဘာမှမရှိတာစီရောက်အောင်ဆိုလည်းပဲဒါမလုပ်ပါဘူးလို့သူပြောတာနော်ပြန်ပါဗျာအဲ့တော့မလုပ်ရမယ့်ဟာ၄ချက်ပေါ့နော်ပြန်ပါအဲ့ပြောမစင်တော့မလုပ်ရမယ့်ဟာ၄ချက်ဆိုတာရဲ့လွတ်တဲ့ဟာဆိုလို့ရှိရင်လွတ်တဲ့အကြောင်းရှိတဲ့ဟာတွေကြီးလည်းဖျားတော့မှာပေါ့နော်ပြန်ပါဗျာဘာလို့ဆိုဘာမှမရှိတာလည်းမရှိပါဘူးဟုတ်တော့တော့ပြန်ပါအဲ့လိုမဟုတ်တဲ့တခါတည်းအလုံးကြတဲ့ဟာတွေတို့မကြတာတွေတို့သိတဲ့ဟာလည်းမရှိပါဘူးဟုတ်တော့တော့ပြန်ပါအဲ့လိုတဲ့ကူတာတွေညီတာတွေပေးတာတွေကန်းတာတွေကိုကနေပြီးတော့သူတို့ရဲ့ဟောလူခေါင်းလူထိတ်ခေါင်းဖြစ်အောင်ပေါ့ဗျာနော်ပြန်ပါဗျာလုပ်တဲ့ဟာမျိုးအဲ့လိုမျိုးလည်းမလုပ်ရဘူးကဲနော်ပြန်ပါတခါခိုးတာတွေဆိုးတာတွေလိမ့်တာတွေကောက်တာတွေကစားတာတွေလောင်းတာတွေဆိုတာဒါလည်းမလုပ်ရဘူးပြန်ပါဗျာကဲတကယ်ပြန်မမလုပ်ရမယ်ကန်နေဘူးရတော့ဒါလည်းဟုတ်တော့အကုသိုလ်ကံနဲ့ကာမကုသိုလ်ကံနဲ့ယူပကုသိုလ်ကံနဲ့အယူပကုသိုလ်ကံနဲ့ဟုတ်လေးခုလုံးဟာမလုပ်ရဘူးလို့အဲ့ဒီလေးခုလုံးဟာလမ်းမာတယ်ညီမအဲ့ဒီလမ်းမာကိုလုံးလို့ရှိရင်လည်းဒုက္ခပဲများပါတယ်ဟုတ်တော့လူအနေနဲ့ချောချောမြင့်မြင့်ချမ်းချမ်းမြင့်မြင့်မဖြစ်နိုင်ဘူးလေနော်ဟုတ်တယ်ဟောအဲ့ဒါတွေကိုမလုပ်ရဘူးလို့ဆိုတော့ဒါနဲ့အဲ့ဒါတွေမလုပ်ရဘူးလို့ဆိုတာလေအာအဲ့ဒါကြီးကဘာတွေတော့လို့မေးရင်သူ့အကြောင်းတဲ့သူမဟုတ်တဲ့ဟာပဲတင်ပါသူမစားတယ်ဆိုသူမစားခြင်းအကြောင်းရှိတယ်ဟုတ်တော့တင်ပါဗျာအဲ့ဒါလိုကဝူးဝတ်တယ်ဆိုဝူးဝတ်ရခြင်းအကြောင်းရှိတယ်အိမ်တို့ယာတို့နဲ့နေရဆိုအိမ်တို့ယာတို့ကသုံးသွဲရခြင်းအကြောင်းရှိတယ်အိမ်ပကြီးယာပကြီးဆိုဥပါလို့ပဲအမွေတွေလည်းလာခြင်းလာပဲဟုတ်တော့ပါနော်တင်ပါဗျာတခြားကောင်းကောင်းတွေလည်းလာခြင်းလာပဲအဲ့ဒါဆိုကိုတော့နောက်ချက်တွေဖြစ်ပါပဲမဟုတ်လားဖြစ်တာပါဗျာအဲအဲ့ဒီလိုမျိုးလို့မဖြစ်အောင်အတွက်အိမ်နဲ့ညာနဲ့လုံးဝချောင်းနေကြတာပေါ့နော်ဟုတ်ပါဗျာအဲ့လိုဆိုတဲ့အခါကျတော့ဩ
လူအသည့်ဆိုတာကတကယ်ကိုပဲလူအသည့်မဟုတ်တဲ့ဒီအချက်၄ချက်ပေါ့နော်ပြန်ပါခင်ဗျာအဲလူအသည့်မဟုတ်တဲ့အချက်၄ချက်ကိုကိုယ်နေပြီးတော့လုံနေပြီဆိုရင်အဲ့ဒါကံနေမြောက်တယ်ပေါ့နော်ပြန်ပါခင်ဗျာဟောဒီကံနေဟာလူဒုက္ခဖြစ်တဲ့ဟာတွေပေါ့ဒုက္ခပေးတဲ့ဟာတွေပေါ့အဲ့တော့ဒုက္ခဖြစ်တဲ့ဒုက္ခဖြစ်တဲ့ဆိုတာကံနေရနေဖြစ်စေတာဟုတ်တော့ပြန်ပါခင်ဗျာကံနေရနေဝိဘဝိဘကနေကိလေသာကိလေသာနေကံဆိုတော့ဒီထက်ချာလဲနေပြီဆိုရယ်ကာရေမှုနေတာပဲမဟုတ်လားဟုတ်တယ်ပါဗျာအေးကိုကြိုက်နေတဲ့ဟာနောက်ကိုကောကောလိုက်ပြီးတော့လုပ်တယ်ဆိုရင်တင်မဲ့မတင်တတ်ကြဘူးလေလူတွေကလည်းပဲမတင်တတ်ကြဘူးအေးကိုကြိုက်တဲ့ဟာပဲကိုလုပ်အောင်မဟုတ်ဘူးဟာလုပ်တင်တာကိုလုပ်အောင်ပါလုပ်တင်တာကိုလုပ်တတ်အောင်လေလည်းပဲနည်းနည်းလေ့ကျင့်လိုက်သိကျင့်လိုက်လို့လုပ်တတ်သွားပြီဆိုရင်အဲ့လုပ်တတ်တာကိုဒါလူသားအတွက်အသုံးကျတဲ့ဟာဖြစ်တဲ့အတွက်ဒါအကြောင်းပဲမဟုတ်လားတော့ရှင်းပါဒါလုပ်ရတာသင်္ခေတကမပြောင်းတော့ဘူးကြောက်ရှင်လေပြန်ပါအကြောင်းကမဟုတ်တဲ့ဟာအကြောင်းမဟုတ်တာကြီးအကြောင်းလုပ်ပြီးတကလားသူကလုပ်ပြီးလို့ရှင်တော့အဲ့ဒါကံဖြစ်သွားရောကံဖြစ်သွားရဲ့အဲ့ဒါကြီးကတော့ဘာဖြစ်ဖို့ဖြစ်စေနေလဲဆိုဆိုရဲအဲ့ဒီကံလမ်းကလေနောက်ဆုံးပြီးအဆုံးကျရင်ဘယ်ရောက်မှာဆိုဒုက္ခတရားဝင်မှာမဟုတ်လားရောက်ပါဘူးခင်ဗျာအေးဒုက္ခဆိုတာဘယ်ဟာလို့မသိတာဆိုတဲ့ခါကျကိုယ်လည်းအမှုမဲ့မှမဲ့နေရကိုပြောတဲ့ဟာဆိုရင်တော့ဒုက္ခကိုယ်ပြောတဲ့ဟာဆိုတော့ဒုက္ခလို့ဒီလိုထင်တာမဟုတ်လားဟုတ်ဘူးလေကြည့်ကြတော့เนาะလုံးတဲ့တာကိုလုံးနေအစတော့ဒုက္ခစားတော့ပျော်ခြင်းမှပျော်မှာပေါ့เนาะအဲလုံးတတ်သွားပြီဆိုရင်သူပျော်သွားပါဗျာเนาะပျော်သွားပြီဆိုရင်လူဘွားပါချက်ချက်မြင့်မြင့်နဲ့ကိုသူပျော်သွားမှာဗျာเนาะဟုတ်ပါဗျာအဲလိုမျိုးလို့ဖြစ်တဲ့အတွက်သူဟာပြောမစင်တော့ဘုက္ခဟောကတွေကိုပါမလို့ကြတယ်လို့သူပြောပါဗျာတော့အဲဘာလို့တော့ကိုဟိကိုမိုဟိကိုမိုဟိတို့ကိုထက်တော့နော်ဒါပြဝင်တို့တော်ဟိုရင်းနေပဲကွာတော့လူအစ်စ်တင်မလို့ငါတို့ပြောနေတာဗျာတော့အဲ့တော့ယနေ့သူတွေကတော့ကြားဘူးနေပါလေကွာနော်ကြားပါဗျာသိနေကြတယ်နော်သိပါဗျာဝါဘာနပီလို့ဆိုတဲ့သူတွေဖြစ်အဲဘယ်တော့ကြားဘူးလားမကြားဘူးလားမသိဘူးနော်ပြန်ပါဗျာအေးအဲတကယ်ကိုကုလုချင်တာကိုမလုပ်နဲ့ကွာဟုတ်ပါတော့ဟုတ်ပါဘူးအဲကုလုချင်တာကိုမလုပ်ဘူးလို့ဆိုရင်ကိုမလုပ်ချင်တာလုပ်အောင်ပါလို့ဆိုမလုပ်ချင်တာလုပ်အောင်ပဲလို့တော့မဟုတ်ဘူးကွာမလုပ်ချင်တာကိုလုပ်တတ်အောင်ပြည့်ကျင့်ပါဆွေးနွေးချင်တာလုပ်တတ်အောင်မလုပ်ချင်တာဖြစ်ပေမဲ့လည်းလုပ်တတ်အောင်ပြည့်ကျင့်လိုက်သွားပြီဆိုရင်လုပ်ချင်ပါလေဟုတ်ပါတော့ပြန်ပါအဲအဲ့ဒီလုပ်ရတာကိုပျော်သွားပြီလို့ဆိုပြောပါပါတော့ပြန်ပါဗျာအဲကြောင့်မလို့တတ်နိုင်ကြများသည်ကိုလူဖြစ်လာပြီကိုလူဖြစ်တဲ့ပြိပါလုပ်တဲ့သူများနေကိုကိုမွေးပြူထားလိုက်လို့ကိုလူဖြစ်သွားပြီလို့ဆိုဩလူဟာလုံးတဲ့နဲ့ဟာဆိုတော့လုံးတဲ့တာဆိုငါလုံးလိုက်တဲ့အတွက်ခုလူတွေဘာအကျိုးရှိလဲသူတို့အကျိုးရှိတယ်ဆိုရင်ငါ့ကိုတာဘူးပေးမှာပေါ့နော်ပြန်ပါဗျာဩသူတို့လည်းအကျိုးရှိငါတို့ငါလည်းအကျိုးရှိဟုတ်တော့ပါနော်ပြန်ပါဗျာဩလူလူငါရဲ့လုံးတတ်တဲ့ဟာလူသားကိုအကျိုးရှိတာပါလားပေါ့လူသားဆိုတာကိုယ်တွေလူသားမဟုတ်ဘူးလေ။ပြန်ပါ။ကြတဲ့သူတွေကလည်းလူသားတွေမဟုတ်လား။ဟုတ်ပါရဲ့ခင်ဗျ။အဲ့လိုဆိုတော့သူတို့လည်းပဲကွာနေအကျိုးဆောင်ရရပဲ။သူအကျိုးပဲဆောင်ရရမလားလို့ဆိုရင်တော့လေကိုယ်လည်းပဲအကျိုးဆောင်ရတဲ့အတွက်ကိုယ်လည်းပဲအကျိုးဆောင်ခါတွေကိုယ်ပေးမှာမဟုတ်လား။ပေးမှာပါ။ဩအကျိုးဆောင်ခါမရဘူးလို့ဆိုတော့ဖြစ်ချင်ဘူးလေတော့။ပြန်ပါ။ဆိုတော့သူလည်းအကျိုးရှိကိုယ်လည်းအကျိုးရှိဆိုတော့နှစ်ဦးလုံးအကျိုးရှိတယ်ဆိုရင်ကိုယ်ကလူလောကကြီးကိုအကျိုးပြုတာပဲမဟုတ်လားဟုတ်ပါဘူးဗျာအဲ့လိုကိုယ်လူဖြစ်လာပြီလို့ဆိုရင်လူလောကသားပဲကွယ်နော်ပြန်ပါဗျာကိုယ်တယောက်တည်းနေတာမှမဟုတ်ပဲသူတို့နဲ့ပေါင်းရောင်နေရတာဆိုတော့ပေါင်းရောင်နေတဲ့ဟာကိုလောကလို့ခေါ်တာနော်ပြန်ပါဗျာအဲ့ပေါင်းရောင်နေတဲ့ဟာဆိုတော့လောကလို့ခေါ်တာဆိုတော့ကိုကဆိုကြပါစို့စိုက်တဲ့မျိုးတဲ့လူတွေသူစိုက်တာမျိုးတာတဲ့ငါနဲ့ဘာဆိုင်လဲလို့မပြောနဲ့ကိုယ်ဆိုင်တာပြောတာလည်းကိုစားသုံးတယ်ရှိစားသုံးတာပဲမဟုတ်လားစားသုံးရပါလေခင်ဗျစားသုံးတာပဲဟုတ်တော့လားအဲ့လိုဆိုတော့ကိုစားသုံးတာလည်းသူတို့အတွက်အကျိုးရှိတယ်သူတို့ဆိုင်ပြောတာလည်းကိုယ့်အတွက်အကျိုးရှိတယ်အဲ့ဆိုတယောက်အကျိုးရှိတာဆိုတဲ့ခါကျတော့ဒါလောကကိုသူတို့ကနေပြီးတော့ထောင်ရတည်ကြတာပဲမဟုတ်လားဟုတ်ပါဘူးခင်ဗျဟုတ်ပါအေးအဲ့လိုဖြစ်အောင်နေကြထင်ကြတော့ပြန်ပါဘူးကိုထက်တို့ရေအဲ့အပူမဲ့ပန်းမဲ့မနေကြနဲ့နော်ပြန်ပါဘူးခင်ဗျအပူမဲ့ပန်းမဲ့မနေကြနဲ့မတိနိုးနာနဲ့နေတော့လည်းအမှုမဲ့မမဲ့ပေါ့ကွာနော်အမှုမဲ့ပမ်းမဲ့လည်းဆိုရကြကြအမှုမဲ့ပမ်းမဲ့နဲ့နေတဲ့ခါမှာတစ်ခါတစ်ခါကျမပျော်တော့ဘူးမပျော်တော့ဘူးဆိုရင်တော့အာငါတို့ပြောကြပဲပါရှားဘူးအဲဒါလေးပေါက်လိုက်ရင်မ
哦，哥，阿弟的啊，胡阿弟来没要，李阿弟来没要，谁呢？端的有表端的有表，爸爸呢？好吧，你啊，他都远了，都几条？哥，都快三条，这苗子的话的啦。对嘛？哎，都阿那个八路都谁呢？都夹拍的，拍都夹出来的。都蒙拍。都蒙拍出来的哟。他那端的有。干啥的呀？对吗？哎，那你啥单位工作的？都不会说啥咯。不都按那边偷渡去吧？说我们的偷渡干啥？路太细，泥也太细，也不要嘛，别的。是吧？对呀。都按那边，都买产生最重要了。都到来为了谁呀？我们的为巴萨，哦，巴萨。เออจ้าตอนนี้มันไม่เยอะหรอกเปล่าเปล่าไม่เยอะหรอกเนี่ยเปล่าไม่เอาเพียงเราแล้วเปล่าเนาะใช่แล้วผมเนี่ยเอ้าบางทีเลยเสร็จเนาะดูคนเนี่ยเยอะเลยฮะกูดูเบี้ยนี่เลยฮะนี่ก็กูเลยว่าเออตอนนี้เด็กเขาจะเปล่าตอนนี้เลยเสร็จเขาจะมันเนี่ยเยอะหรอกพี่ตาละบ่เนาะเปล่าไม่เอาเอ้ยดูมีรู้อะไรไหมพี่ตาจ้าเนาะพี่ตาจ้าไม่ชูสิแต่เขาเนี่ยตอนนี้มีรู้สูรุสิเอ แต่เขาเนี่ยงูร้อนเนาะใช่ไหมเนี่ยที่ไหนเราเปลี่ยวเลยว่าแม่ทำไมท่านหนีได้เนี่ยนี่เราดูต้องวิ่งไปเลยตัวอีกคนเวียนไปเสียตัวงูวิ่งออกไปคาร์เร่ควันอะไรเปลี่ยวเราแล้วเนาะแล้วกูเรียกเดียวเลยไอ้เด็กเวียนเนาะใช่ไหมอุ้ยยาตาบีเอ็กกูว่าอุ้ยยาตาบีเทจีเรตัวเนาะใช่ไหมดูสิเลยไอ้เด็กเวียนที่เป็นสินะบาปีดูอารมณ์ทำอะไร พาลูกได้มาเลยพาลูกได้มาเลยเนี่ยตู้ถึงไอ้กูดูกูดูเลยว่าอ้ากูเลยบ่เนาะใช่ไหมพี่โอเลยเออป้าสาบีตาวิเศษเนาะหัวด้วยวันไหนบีงูที่อ้าวันไหนบีงูงูด้วยอะไรเนาะใช่ไหมไอ้ก็สู้ได้หรอสิเจ้าเปลี่ยนตัวละว่าเนาะเจ้าหน้าพ่อพี่ไอ้ก็เนาะดูว่าป้าพี่เป๋มาหูด่าหูตาลูกพี่เองเจ้าเปลี่ยนตัวละว่าใช่ไหมถ้าจะไม่ดูเดี๋ยวเนาะมาหูด่าเนี่ยพี่ ตอนนี้มาลงวิชาภาษาเนี่ยลูกเราเยอะไงเนาะใช่ไหมแต่ในสัญญาที่อ๋อเงาดูดูพวกเนี่ยเสียเลยลูกหลานเนี่ยถ้าเราไม่เอาไปเนี่ยเนาะเอาไม่เอาแต่แค่เราหาเลยไหมแต่ง่ายง่ายสุดไปเยอะได้มาแล้วง่ายง่ายเลยไปดีมาแล้วใช่ไหมแต่ดูพยานในวิวเยอะเลยหาดีเลยไอ้หลานง่ายด้วยอ๋อไอ้หลานด้วยเลยเขาจะง่ายไอ้หลานก็ได้ไปเลยใช่ไหม แล้วจะบอกอ๋องานดีด่ากาหาไว้ดีบีดกันละแต่ชาวพงศ์นี่เดียบันดีจ้ารอแต่ชาวพงศ์นี่ดีบูด้วยงานสวยแต่ยังสวยหล่าว่าที่พงศ์นี่เลยใช่ไหมแต่ก็มาได้ก็สุดเลยยังงูมาปอละเลยขาจ้ารอแกที่พงศ์นี่ชีวะน่าวารีเนี่ยอยู่วิโรธขาเลยเล่าในจ้าละฮะแต่แกได้สวยเนาะ ดูพี่ไอ้เบี้ยวเกล้าเลยมหูเดดูพี่ไอ้นอกกันไล่เดดูเลยมหูเดดูเลยพี่ตัวบีก็เลยเห็นว่าทารีรับเชี่ยเจ้าเล่ดวงนั่นหรอตัวนั้นก็เผยบอลามาทารับเชี่ยเดียสเวียมาไปสู่ห้องบอลายอ่ะชิเซกุนิจ่าบอลาทับกูเอชิเซกุเนี่ยบอลาเลยจะน่าเดียสเวียหรอตัวเดียสเวียน่าเบียงบีโรเดียสเวียบีโรเอตัวเพื่อนกันน่าชอบเบียดเลยอ่ะเดียสเวียเนี่ยดูเย่ ด้วยเจ้ากูตัวผู้นี้เช้ากูแต่อายุกูเพิ่มมาเป็นวัวมั้งเพิ่มไปง่ายไหนเบี้ยปะง่ายไหนเบี้ยที่ตาตาเราอยากเปลี่ยนตัวปะใช่ไหมที่ตาตาเราอยากเปลี่ยนตัวชีวารีน่าวารีสระนิวอยู่รูปยาเราเอาอยู่รูปยาเราเสร็จด้วยชีวารีน่าวารีเนี่ยไปแค่ปีกันละผู้นี้เดี๋ยวนี้นี่จะรักษาตัวเราไม่รู้อะไรปะ ล้วยเลยด้วยดรอมยานาเรียกว่าผู้หญิงยานาสระเนี่ยจะมีอยู่หรือเปล่าล่ะรู้เรียบยานาเลยด้วยแล้วว่าเนาะแกยังสิ่งนั้นเราบาราเจนนักข่าวบ่าวเดินไปสั่นในบาราเจนเนาะดูดูพี่แบบยานาอันนี้ท่ากูว่าถ้ามาจะมีอยู่เนาะเอ้ยเราบางทีเราพี่เนี่ยเลยเราไม่รู้เชื่อเลยเราพี่เนี่ยอะไรเนาะเอ้ยเราล้วยเราพี่เนี่ยเอา ถ้าเราดูดีดีจะนานเนี่ยเดี๋ยวสวยละสิงาเปลี่ยนเดี๋ยวสวยลงเนาะอ๋องาดูยันเดี๋ยวสวยเนาะถ้าเราเห็นดูเนี่ยดูนี่ลูกพี่ตัวว่าดูเนี่ยดูเนี่ยงาเล่นโลกมาโมงาเล่าเลยเท่าไม่ชาเนี่ยอะไรพี่มาเลยถ้าเราดูงาเราเห็นดูนี่เราไม่สวยหรอกนี่เราอะไรเนี่ย
ไอ้เราเลยนาเดียวเนี่ยตีดูว่าเราผิดตัวเราละบอกว่าเนาะผิดแต่มาเออตีด่าผิดแต่ด้วยนะเราอะกูไม่รู้เนี่ยตุยอ่ะถ้าจะไม่รู้เอ้าบอกล่ะอย่าเนาะใช่มั้ยเออไม่รู้เลยตัดในเสียทีไอ้เนี่ยกูตะแกกูตีออกลงจักว่าหรือเราบอกว่าเนาะเออไม่เข้าได้หาเราโธ่ไม่รู้อ่ะกูเฮ้ยว่ะเนาะใช่มั้ยตุซ่าได้ด้วยอาหารผิดแต่ซี้ตอดได้ด้วยจ้ามาเลยหรอเนาะอู้ได้ด้วยตะคาได้กูว่าเอปัตตาบูชาดาริไม่ผิดผู้บ่เนาะเจ๋มครับเออไอ้นี่ยาเนี่ยณีได้ด้วยแล้วเว้ยกูบ่ารอเพิ่นตะคาเลยณีได้ดิณีกูดิบ่คายอ่ะผู้บ่เนาะเจ๋มครับแกเอ้อดูผิดได้คาจ้ะกูเฮ็ดได้หาดีเลยกูเลิกตาเนาะเจ๋มครับกูเลิกได้หาเนี่ยกูแลอโจชื่อแหละกูเลิกตาโต้งจ้ะได้ตูดิแลอโจชื่อแหละรู้สึกหลุได้บ้าเลิกๆตูเนี่ยอโจชื่อล่ะบ่ผู้เข้าดอกล่ะเนาะเจ๋มครับแกตู้ห่าโต้งได้หลุได้อโจชื่อล่ะเว้ยบ่ล่ะใช่ครับใช่ครับตัวหลุดได้ตูริกาอโจชิดาบ่ฟูไอ้หลุดได้ตูริกาเนี่ยตัวหาหลุดได้อโตชะได้ตูริกาแล้วเว้ยตูหลุดไปได้ด้วยตูบัสะไปดอล่ะเว้ยพอล่ะเอาป่ะเนี่ยแกกูแล้วหลุดตาแล้วอโจชิดาแล้วเนาะหลุดตาแล้วอโจชิต้องตาแล้วอโจชิเนี่ยซะพอรู้ดิอัจฉิเนี่ยอโจผ่องหลุดไถ่ยะดีรู้สึกกระเดะก็เตี่ยวกูเตี่ยวตีโคบี้เนี่ยล่ะรู้บอกมาพอล่ะบอกมาครับเนี่ยเออรู้ผิดแต่ด้วยตู้แตดาเนี่ยเนาะไอ้แต่เนี่ยนี่ภิกษุหลุนจูเสียบ่ด่าเลยบ่ตั้วหลุนจูได้จ่าได้ครั้งจ้ะแล้วเตี่ยวเตี่ยวอย่าผิดจ๋าเอาเนี่ยเนาะเตี่ยวเตี่ยวกวยจ๋าเปยจ๋าอะคู่เจ้าสระอารัตนี่เนี่ยอิสรีเนี่ยไต่เนราดิหุดล่ะเนาะยูเครนโนเนี่ยราชาโนเนี่ยไต่เนราดิเตยุโนเนี่ยตะคาเลยอเมริกาโนเนี่ยตะคาเลยปฏิปักษ์ผิดเนราดิหุดล่ะเนาะเจ้าครับจูรู้บ่มาเปียมาส่วนแล้วตะคาเลยติกองสีโนเนี่ยคาเลย PDF โนเนี่ยไอ้เนี่ยล่ะดิไม่ผิดหรอกครับผิดครับถ้าเบี้ยนี่ล่ะตรงนั้นคือเช่คุณน่ะบอกแค่แหละบ่ห่อดาลุเนี่ยอยู่ดิเนี่ยอภิก็เลยพี่รอห่อดาลุนี่ล่ะတော့ไม่ถ้วยล่ะลุတော့ห่อดาတော့ลุดาบ่ครับเนาะใช่มั้ยไอ้ห่อดาลุเนี่ยลุอ่ะลุตะลุห่อบ่ห่อดาแล้วตัวเนี่ยคาเลยลุขึ้นเนี่ยหาลุเนี่ยสิเนาะฮ้อไอ้เบี้ยนี่โอ้เพชรชอบบ่ได้อยู่ล่ะครับเพชรครับพี่ไอ้ลุတော့ไอ้บ่ห่อดาลุดาเนี่ยတော့พี่โลกายีโอเป็ดสีเลยฮะลูกดูบอกมาบ่เนาะโลกายีเป็ดสีล่ะสว่าเบลุเป็ดตาลูกสิเนาะไอ้นี่สอดตาอยู่เนาะไอ้นี่เลมิชุเป็ดตาดิละผิดตาแล้วบ่ล่ะใช่ป่ะเนี่ยลูกฤาโหปิสุมวยอยู่ทายแม้ลูกฤาโหตัดผิดตาแล้วชื่อตาแล้วบ่ล่ะใช่ป่ะอะมิ้วมิ้วเป็ดสีเนี่ยหาดิผิดเนี่ยล่ะเนี่ยก็คือโลกายีเป็ดตาเว้ยจ้ะเนาะถูกป่ะครับอะกုံเป็ดไม่ตาดิลูกเนาะเป็ดแต่คิดไม่อยากดิลูกนอกสียောက်มาใช่ป่ะเพราะฉะนั้นชื่อเราชิมีนี่ไดมีเนี่ยไดมีได้จ๋าเลยสุดท้ายรู้ล่ะนู่นล่ะลีรู้ล่ะตั้งได้จ๋าล่ะเนาะใช่มั้ยอะคือชิมีบ่เว่มาแล้วแหละโหลูမျိုးเนี่ยดีหลูမျိုးเนี่ยได้ปิสุดตระณีเนี่ยปิดได้จ๋าบ่ล่ะถูกป่ะครับตอนตะคาโหไดมีเนี่ยดีไดมีเนี่ยได้ปิเสร็จแล้วลีเนี่ยนี่เนี่ยก็ได้จ๋าบ่ล่ะถูกป่ะครับทีเดียวว่าชื่อဆိုလို့ရှိရဲ့อนุโยคนี่เนี่ยได้จ๋าเนาะใช่มั้ยอนุโยคเนี่ยได้ปิโลสู่มาတော့หลูเตี่ยวว่าจ๋าเนาะဟုတ်ကဲ့နော်ကျေးဇူးပါဘုရားအခုဘုံထိပြီးဂါရသေးသွားတဲ့ဟာကတော့အကုန်တော့မသေးဘူးပေါ့နော်ကျေးဇူးပါဘုရားအကုန်မသေးဘူးဘောလို့အဲ့ဒီဘုံကနေပြီးတော့အစိမ့်တင်ပြီးတော့ကြံနေတဲ့ဟာတွေပဲအကုန်လုံးဖြစ်နေတယ်အဲ့ဒါကြီးစားကြတောက်ကြအာဒီရီဖြစ်မကြမ်းမာရီဖြစ်ပြီးတော့တရားကတလောကလုံးလူတွေအကုန်သေးပါဟုတ်ကဲ့နော်ကျေးဇူးပါအဲ့တလောကလုံးလူတွေအကုန်သေးတာလည်းမကဘဲနဲ့တတ္တဝါတွေလည်းသေးပါတော်ရလည်းမရှိဘူးခွေးလည်းမရှိဘူးကောင်းမလားနေတက်ရှိတွေမရှိတော့ဘောနော်အဲတက်ရှိတွေမရှိတာလည်းမကဘဲတဲ့သစ်ပင်တွေလည်းမရှိတော့ဘူးမြက်ပင်တွေလည်းမရှိတော့ဘူးဟုတ်ဘူးလားအကုန်လုံးပြောင်းသွားပြီလောကကြီးကတော့ခါရက်ကိုကတုံးကြီးဖြစ်သွားမှာမဟုတ်လားရှင်ပါဗျာအဲ့လိုဆိုတဲ့အခါကျတော့ဒါပါလောကကြီးပြတ်တာကြီးကတော့အဲ့ဒီအဆုံးအထိပြတ်တာလည်းဘယ်သူမှမမြင်ဘူးဘောကွာနော်ရှင်ပါဗျာမမြင်ဘူးပဲမှန်ကြည့်ပြတာပဲမဟုတ်လားပြတာပေါ့ဗျာရှေးကလေးတွေနဲ့တိုက်ကြတယ်လို့ဓာရီလမ်းနေနဲ့တိုက်ကြတယ်လို့ဆိုတာဘယ်တော့တိုက်ပါတော့တော့ရှင်ပါဗျာခုပြတော့တဏ္ဍတိနဲ့တိုက်ကြတယ်ဒေဇာနေနဲ့ဘုံကျဲပြီးတိုက်ကြတယ်လို့ဆိုတော့ဆိုလိုက်တာတော့ရှင်ပါဗျာအမြောက်ကြီးတွေနဲ့တိုက်ကြတယ်လို့ဆိုရင်ကိုယ်လက်ကားနေပြတာမဟုတ်ဘူးဆယ်ပိုင်ကိုယ်ပိုင်မကတဲ့ခါလေးပြလို့လည်းရနေမှာမဟုတ်လားရနေပါဗျာအဲလိုဆိုတဲ့ခါကျတော့ဟောဒီတော့ကတကယ်တိုက်စီကြီးကတော့ကိုပြစ်ထားပါလေကဘာစစ်ဖြစ်လာပြီဆိုရင်အနုယုံနေတဲ့တိုက်ကြတော့ပါတိုက်ကြတော့ဟုတ်တယ်အနုယုံနေရလည်းပဲလူတွေအတော်များများစီမှာရှိတယ်ဣသရေလို့ဒီမှာလည်းရှိတာပဲအီရန်တို့ဒီမှာလည်းရှိတာပဲဟ
ဟုတ်လားပြင်းနေတို့တရုတ်တို့ကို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 ရီးယားမှာလည်းရှိတာပဲဆိုတော့ကြတော်များများရှိလာမှာနော်ပြင်းပါအဲ့ဒါတရားတော်တရားချလိုက်ပြီဆိုရင်သွားပြီမချတဲ့သူကိုရှိမှာမဟုတ်တော့ဘူးညာနော်မတည်တဲ့သူရှိမှာရေတော့တော့စဖြစ်တော့ကတော့ဂျပန်ပဲသွားပြီးချတယ်အမေရိကန်စီမှာပဲအနုယောရှိတာဘူးဗျာနော်ပြန်ပါပဲဘသူစီပါပါအဲ့လိုအနုယောမရှိသေးဘူးအမေရိကန်လည်းလုတ်ပြီးတာကသူတို့လုတ်တတ်ခါတာရှိသေးတယ်ဗျာနော်အဲ့ဒါကိုဒီခါလဲဂျပန်သွားချလိုက်တဲ့ဆေးတစ်မျိုးလုံးပြဲဟိုမျိုးချတစ်မျိုးလုံးပြဲဟုတ်တယ်လားနော်ပြန်ပါကဲအဲ့လိုပြတ်အသေးစားပုံလေးဟုတ်နော်ပြန်ပါအဲဘုအသေးစားလေးတယ်ဗျာအဲ့ဒါကဲအဲ့လိုဆိုတော့အခုကြတော့ဗုဒ္ဓအဲ့ဒီလက်အစတထောင်လို့ဘာလို့ကြီးတဲ့အဲ့ဟိုက်ဒရိုဂျေဘုံတွေရောဝါရီရောစာရီအဲ့လောက်ကိုပြေးထားတယ်ဆိုရဲဗျာနော်ပြန်ပါပါပဲကဲအဲ့တော့ဘာဖြစ်ကုန်လဲဆိုတော့ဒေါသလုံးပြတ်ပါနော်ပြတ်တယ်ဗျာအဲ့တော့ဩဒီဘာဘဘုဒ္ဓလုံးတာကဘယ်စီရောက်တော့ဆိုရင်လုံးဝပြတ်တာစီကိုရောက်တာဟုတ်ပါနော်ဟုတ်တယ်လုံးဝပြတ်တာစီကိုကြတော့လည်းမတွေးနိုင်ဘူးဗျာရောက်မယ်လို့မထင်နိုင်ဘူးဗျာနော်ပြန်ပါပါအခုလိုမျိုးလို့ကျွတ်တော့ကြည့်တယ်လို့မျိုးလို့တွေးခေါ်ပြီးကြည့်လိုက်ပြီလို့ဆိုတဲ့အခါကျဟောအဆုံးအထိရောက်တယ်နော်အဲ့တော့အာတို့တယောက်ချင်းတယောက်မတည့်တာကတို့ဒီပါလေမတည့်တာမဟုတ်ဘူးဟာဒီကနေပြီးတော့တတော်ကလုံပြတ်တဲ့စီအထိရောက်တာပေါ့နော်အဲ့ကြောင့်အဲ့လိုမျိုးလို့ဖြစ်တာဟာစေတော့ဟောအကြောင်းမဟုတ်တဲ့လုပ်ငန်းလုပ်လို့ပေါ့အကြောင်းမဟုတ်တဲ့လုပ်ငန်းလုပ်ပြီးဆိုရင်သူလုံးချင်တာလုပ်တာပေါ့ဗျာနော်ကိုလုံးချင်တာလုပ်တာအကြောင်းဟုတ်ပါမလားဗျာဟုတ်ပါဘူးဗျာအကြောင်းမဟုတ်တာကိုကိုကလုပ်ပြီးဆိုရင်အဲ့ဒီအကြောင်းမဟုတ်တာလုပ်တာကိုတော့ကံလို့ပြောမယ်ဟုတ်တော့ကံသာအမှုလို့ဟုတ်တော့လားတမန်ကံဆိုတဲ့စကားပါဠိစကားကမ္မဆိုတာလားကမ္မဆိုတဲ့စကားကဘာလို့ပြန်လဲအပုလို့ပြန်လားတမန်ဟုတ်ပါဘူးအပုလို့ပြန်လားကဲအပုရောက်ပြီဆိုတဲ့ကငြိမ်းချမှမလားဗျာမငြိမ်းချပါဘူးဗျာအေးအဲ့လိုမျိုးလို့ငြိမ်းချတာဖြစ်စေတာကဘာဖြစ်လို့တော့လို့ဆိုရင်တော့သူကအတိမရှိလို့ဆိုပြောကြတယ်ဗျာနော်ဟုတ်ပါဘူးအတိမရှိတော့ဘာလုပ်လို့လဲကိုလို့ချင်တာလုပ်တာလေတမန်ဟုတ်ပါတော့တမန်အဲ့တော့ကိုတော့ကိုထက်တို့လည်းပဲဝေါ့ကြတယ်နော်ပြန်ပါပါဟေးကတော့လည်းခုလိုမျိုးလေးတွေ့ဆုံမှုရအတွက်ကြုံတော့ပါပဲနားဆောင်ရတာနော်ပြန်ပါပါဝေလေးဖုန်းကြီးပြောကျင်လိုက်တာသူစကားတွေများနေတာပဲတဲ့အဲ့လိုမအောင်ဝင်နဲ့နော်အောင်မေပါဘူးဘာလို့ဆိုမင်းတို့နဲ့ငါတို့နဲ့တွေ့ရတာနဲတာဟုတ်ပါတွေ့တယ်နဲတယ်ဆိုတဲ့အခါကျပြောရတာပေါ့နော်ပြန်ပါဆုံးမတော့ဗျဟေးဟုတ်ပြီအဲ့ဒါကတော့ပြောဆိုတဲ့သုံးပါတဲ့ဟာရှင်လက်ရှည်သွားပါပြီပါနော်ရှင်ပါပါနားတွေလည်းပူပြီးတော့ပူတော်နေပါရောမယ်နော်ပူပါဆက်ပါဘူးကဲအဲ့လိုဆိုတော့လည်းကဲတော်ကြတော့သူပါနော်ရှင်ပါဒါလေးပဲဒါဝတ်တာလည်းဆိုရင်ဝတ်တာလည်းထိပါဖြစ်တယ်အဆုံးသာတုသုံးကြိမ်လောက်ခေါ်ပြီးတော့ဒီကုန်းရှိကြအောင်နော်တာတုတာတုတာတု